မလုပ်ဘူးအဲ့ကြောင့်ဘလောက်ပဲကောင်းတဲ့အရာဖြစ်နေပါစေဘလောက်ပဲစားစရာကောင်းကောင်းဘလောက်ပဲအိပ်စရာကောင်းကောင်းဘလောက်ပဲကြောင်းတွေကောင်းကောင်းဘလောက်ပဲမိတ်ဆွေတွေကောင်းကောင်းအဲ့ဒီပုံကိုယ်တွေကိုယ့်ရဲ့စိတ်ထဲမှာလက်မခံဘူးဆိုရင်အာသင်္ခါရိကမဖြစ်နိုင်ဘူးတဲ့ကိုယ်နဲ့သင့်တော်ပြီးတော့ကိုကြိုင်းမှာမဖြစ်မလဲအာသင်္ခါရိကဖြစ်မှာတဲ့အဲဆိုအာသင်္ခါရိကဖြစ်ချောင်းကိုပြောမယ်ဆိုရင်တော့ဥပနိဒေပစ္စည်းတွေကိုလည်းမှတ်လိုက်ဥပနိဒေပစ္စည်းမှတ်လို့ပြောလိုက်တာခဏကြာဘုရားဘုရားဥပဒေမှာတော့မှတ်နေသေးမှာအဲ့ဒါဘာလဲပုဂ္ဂလောပြီးတော့ဥဒ္ဓဘောဇနံပြီးသေနာတနံပြီးအဲ့ဒါလေးကိုခြားရေးလိုက်တာနဲ့တပြိုင်နက်သင်ကိုနဲ့သင်တော်တော်လို့ရေးလိုက်ရင်အဲ့ဒါအာသင်္ခါရိကဖြစ်ကြောင်းအဲ့ဆိုပြောင်းပြန်ကအာသင်္ခါရိကကိုမကြိုက်ဘူးကိုနဲ့မသိတော့ဘူးအရာနေရာစားစရာကြောင်းအဲ့ဒါအားလုံးကအာသင်္ခါရိကမဖြစ်ဘူးအာသင်္ခါရိကသူရောက်တာရောက်သွားတယ်စားစရာသူရှိမှလာရှိတယ်စားခြင်းစင်မရှိဘူးမရှိတဲ့တော့မပြောမှလည်းလူတွေကနေတော့တကယ်ချင်းစားပါအောင်ဒါပေမဲ့စားခြင်းလို့တော့မဟုတ်ဘူးဒါပေမဲ့စားလိုက်ရတယ်တောခြင်းလို့တော့မဟုတ်ဘူးသွားလိုက်ရတယ်အခုလို့ပေါ့လာခြင်းလို့တော့ဒါပေမဲ့ဒီနေ့လာတာတော်တော်လာခြင်းလို့ပါဒါကိုကြိုက်တာဟုတ်နော်အဲ့လိုပြောတာပဲအာသင်္ခါရိကဖြစ်ကြောင်းလည်းပြောတယ်မှာကိုရတယ်ဘာပဲပြောလေအာသင်္ခါရိကလည်းဖြစ်မှာကုသိုလ်မှာဆိုရင်အာသင်္ခါရိကမှာကောင်းတာဟုတ်အကုသိုလ်မှာအာသင်္ခါရိကမကောင်းဘူးအကုသိုလ်ကသူများခိုင်းမှာလောက်စောင့်နေသူများခိုင်းတာဟုတ်လေငါအကုသိုလ်လုပ်ချင်တယ်ငါခိုင်းကြပါအဲ့ဒါလည်းဘာဖြစ်လဲတက်တာလေဒါပေမဲ့အဲ့ဒါငါ့ကိုခိုင်းကြပါငါလုပ်ချင်မှတော့ပြန်အာသင်္ခါရိကမဟုတ်ဘူးသူကိုယ်နဲ့လုပ်ချင်တယ်လို့အာသင်္ခါရိကမဟုတ်ဘူးဟောရမလားရှောင်းစိတ်ကိုရှောင်းလို့မရဘူးဟုတ်ပြီနော်ဒါသင်္ခါရအဲ့မှာအာသင်္ခါရိကတော့သာသင်္ခါရိကတော့မှာပါတဲ့သင်္ခါရနောက်စိတ်ကိုထဲ့တန်စေတတ်သည့်အဖြူဆိုတော့တစားအထူးဖြင့်စီရင်တတ်သောကြောင့်ရှေ့ဖြစ်သောတိုက်တွန်းခြင်းပုပ္ပပြောကသည်သင်္ခါရဆိုတာတိုက်တွန်းတာနောက်ဖြစ်လာမယ့်အရာကိုရှေ့ဖြစ်တဲ့စိတ်နဲ့တိုက်တွန်းတာမို့လို့ပါလေသင်္ခါရအဲဆိုရင်ရှေ့ဖြစ်တဲ့စိတ်ကနောက်ဖြစ်တဲ့စိတ်ကိုတိုက်တွန်းတာအဲ့ဒါသူပြောတာကပုပ္ပပြောကပုပ္ပကရှေ့ပြောကတိုက်တွန်းတာရှေ့ကတိုက်တွန်းမှာပါလေနောက်ကလုံးမှာအဲ့ဒါကိုသင်္ခါရပါလေတိုက်တွန်းတာပဲဟုတ်ပြီနော်သင်္ခါရတိုက်တွန်းတယ်ဘယ်လိုတိုက်တွန်းတာလဲနောက်စိတ်ကိုထဲတန်အောင်ရှေ့စိတ်ကနေတော့တိုက်တွန်းတာကိုသင်္ခါရတဲ့အဲ့ဒါကြည့်တော့ပြစလို့အနန္တရာပစ္စည်းလို့ပြောသို့မဟုတ်ဝီထိလို့ပြောဝီထိမှာအာကောင်းတာကဇောဟုတ်ပြီနော်ဇောက9ချက်ရှိတယ်ပရမဇောဒုတိယဇောတတိယဇောစတုတ္ထဇောစသည်ဖြစ်ပေါ့နော်ပရမဇောဒီထိဆုံးမှာသူကဖြစ်တဲ့အတွက်သူ့ကိုတိုက်တွန်းတာတယောက်မှမရှိသေးဘူးဘာဖြစ်လို့ဇောဖြစ်တာလဲရှေ့မှာကြည့်လိုက်လေဗုဒ္ဓဇောသူနဲ့ပုံစံတူစီကအထောက်ပံ့မရတဲ့အတွက်သူစီဘလုံနည်းနဲ့မှာသာသင်္ခါရိကလို့ပြောလို့မရဘူးသူဖြစ်လာတာဒါပေမဲ့သူပထမဆုံးဖြစ်လိုက်တာနဲ့နောက်ဇောတွေကိုထောက်ပံ့ပေးသွားတာဖြစ်ပါလို့တိုက်တွန်းသွားတာနဲ့တူလို့အဲ့ဒါပါခေါ်သင်္ခါရခေါ်တယ်သင်္ခါရကိုစတဲ့ဒီပဲပြောမှာပေါ့နော်နေဇဝဒသင်္ခါရဥပ္ပါဒဝေယဓမ္မိနောပါတဲ့သင်္ခါရကျတော့အနေစမမြဲမှုသင်္ခါရလို့ခေါ်တယ်ပြီးတော့သင်္ခါရခန္ဓာမှာပါတဲ့သင်္ခါရကျတော့လှုပ်ရှားတိုက်တွန်းမှုစေတနာကိုသင်္ခါရလို့ခေါ်တယ်မတူဘူးသင်္ခါရကအဲကြောင့်ပါဠိစကားကသူ့နေရာအလိုက်ယူပြီးတော့အိဗယ်ပြန်ရတာမျိုးအခုအာသင်္ခါရိကသာသင်္ခါရိကမှာပါတဲ့သင်္ခါရကပုံပါပြောကဆိုတာဒီသင်္ခါရခန္ဓာမှာပါတဲ့သင်္ခါရနဲ့တူတူပဲစေတနာတိုက်တွန်းတာအဲဆိုပထမဖြစ်တဲ့စေတနာကဒုတိယဖြစ်တဲ့စေတနာကိုပိုအားကောင်းအောင်တိုက်တွန်းတာအဲ့ဒါသင်္ခါရပဲတနည်းရှေးစိတ်စသည်တို့ဤတိုက်တွန်းမှုကြောင့်ဖြစ်သောနောက်စိတ်တည်မနေသင်္ခါရရှေးကတိုက်တွန်းလို့နောက်စိတ်ဖြစ်တာအဲ့ဒါကိုခေါ်သင်္ခါရအဲဆိုရင်အထက်လိုက်တော့အသင်္ခါရမတိုက်တွန်းပဲဖြစ်လာတာဟုတ်ပြီနော်ဒီလိုမျိုးကာမေတုမိစ္ဆာစရအမှုခိုးမှုစားတဲ့အကုသိုလ်တို့နဲ့မပြုလို့တဲ့ဖြစ်ဆိုမလုပ်ချင်ဘူးတဲ့တောင်းဆုပ်နေတဲ့စိတ်ကိုကိုယ်တိုင်ပဲဖြစ်ဖြစ်သူများကဖြစ်ဖြစ်အကုသိုလ်လုပ်ဖို့အတွက်ရှေးမှတိုက်တွန်းနှိုးဆော်ခြင်းလုံးဝစေတနာကိုမောချသင်္ခါရကိုကမလုပ်ချင်ဘူးဒါပေမဲ့
လောဘတိုက်တွန်းနေတဲ့ရှေ့စေတနာမောချပြသင်္ခါရဒါသူပြောတာကကာမိသမီးဆာစရာပဲပြောတယ်လေကိုနေနဲ့ဆိုရင်ပြန်ကြည့်ပေါ့မုဒဝါဒပဲကြည့်မုဒဝါဒမှာမုဒဝါဒပိဋကဝါစာပရုဒဝါစာတမ္ပပလာပအလွယ်ဆုံးပဲအရေးမရအဖတ်မရစကားကိုပြောတာကိုယ်တိုင်ပဲပြသူများဖြစ်ကိုယ်တိုင်ဆိုတာပြောချင်လို့ကိုပြောနေတာပြောလို့ပြောတာနဲ့တူတူပဲအဲ့ဒါကိုဦးဇင်းတို့တရားမှတ်အားကောင်းလာတဲ့ပုံကိုယ်တွေကစိတ်ရဲ့ဖြစ်ချင်းအကြောင်းကိုမြင်လာတယ်စိတ်ဖြစ်ချင်းအကြောင်းဆိုဘယ်လိုပြောမလဲဆိုတော့ရုပ်တွေကစကားပြောတော့မယ်ဆိုတာနဲ့စကားပြောတာကရုပ်ကပြောတာအခုဦးဇင်းတို့ဗဇက်ဟိုင်ပြောနေတယ်ဒါပေမဲ့အာရုံပြန်ပြုကြည့်လိုက်အဲ့ဒီစကားကိုပြောဖို့အတွက်ဖြစ်ချင်းအကြောင်းဆိုတာရှိပြီသားအဲ့ဒါစိတ်ပဲအဲ့စိတ်ကတွန်းလိုက်တဲ့အတွက်မလုပ်တာလဲစကားကပြောဖြစ်သွားတယ်အဲ့ဆိုရင်ဒါကိုယ်တိုင်နဲ့ဆိုင်တယ်သူများနဲ့မဆိုင်ဘူးတခါတည်းကသူများနဲ့ဆိုင်တယ်ကိုပြောနေစမရှိဘူးသူကပြောနေတဲ့အတွက်ပြောဖြစ်သွားတာအဲကြောင့်သင်္ခါရက2မျိုးကိုကြောင့်ပဲဖြစ်သူများကြောင့်ပဲဖြစ်ပြောမိသွားတာလုံးမိသွားတာအားလုံးကသင်္ခါရပဲဒီလိုမျိုးရှေ့ဘက်မှာတတောင်းနှိုးဆော်မှုလုံးဝစေတနာပုံမှန်ပြောကကိုသင်္ခါရအဖြစ်မောချအဖြစ်ကောက်ယူထားပြီးမြဲဥပ္ပစာအဖြစ်အဲ့ဒီပုံမှန်ပြောကကြောင့်ဖြစ်ပေါ်လာတဲ့စိတ်ရဲ့ထက်သန်မှုတတ္တိအထူးကိုပဲဒီနေရာမှာကာရဏုပ္ပစာအနေနဲ့သင်္ခါရပဲယူအဓိကတတ္တိကိုအဓိကယူပါအဲ့လောက်ထိသိစရာမလိုဘူးဒါပညာရှင်တွေကနေပြီးတော့ရေးထားတဲ့စာကိုပညာရှင်ကတိတိကျကျသိအောင်လုပ်ရတဲ့အလုပ်မျိုးကိုပညာရှင်မဟုတ်ဝါဒနာရှင်နဲ့ပညာရှင်ဆက်ကျင်ပဲပညာရှင်ကြတော့တကယ့်ကိုဒီတေသူက data တွေစုရတာတစ်ချက်လွဲလို့မရဘူးဒါပေမဲ့ဝါဒနာရှင်ကြတော့တစ်ချက်မကနှစ်ချက်လွဲလဲဘာမှမဖြစ်ဘူးအဲ့တော့ကိုကနေတော့ကိုလည်းသိဖို့လိုတယ်ဆောင်းဝဲဖြည့်တဲ့အခါပြီးတော့သူများကိုဒီနည်းနည်းပေါ်ပြန်ပြောတဲ့အခါအဲ့ခါမှာကြတော့ဒီတီသိစရာမလိုဘူးဒီတီပြောစရာမလိုဘူးဒါပေမဲ့ကိုကနေတော့ပြန်သင်တော့မယ်ဆိုရင်တော့အသေးစိတ်ပြောဖို့တော့လိုတယ်အခုကျတော့စင်ကအသေးစိတ်ပြောပြတယ်ဒါပေမဲ့အသေးစိတ်မှတ်နေစရာတော့မလိုဘူးဘာကြောင့်တတိထိသွားပြီးတော့ကြည့်တယ်တတိဆိုတာဥစဉ်တော့ပဋ္ဌာန်းနဲ့သွားကြည့်မယ်ဆိုရင်တော်တော်လေးမြင်သွားပြီလေဟိတ်ရှိတယ်လောဘရရှိတယ်အဲ့လောဘဟိတ်ကြောင့်ဖြစ်လာမှာကလောဘစိတ်တွေဖြစ်တယ်အဲ့ဒီလောဘစိတ်ကြောင့်ဖြစ်လာမှာကလောဘရုပ်တွေရုပ်တမဉ္ဇပြီးတော့ဣရိယာပုကိုထောက်ပံ့ကာယဝိညာဉ်ဝစီဝိညာဉ်ပြီးတော့ပြောင်းရမှုဖြစ်စေတယ်အဲ့ဒါတွေကဘာတတိကြောင့်လဲဆိုရင်ဟေတုတတိကြောင့်ဒါပေမဲ့ဥစဉ်တော့အဲ့မှာကြည့်ဟေတုသမီးကနဲ့ဓမ္မနံတန်သမုဒ္ဒနာနဲ့စရူပနာတိတတိကမပေါ်ဘူးဘာဖြစ်လို့လူတွေကလောဘဖြစ်နေတာလဲဘာဖြစ်လို့လူတွေကလောဘစိတ်ဖြစ်လာတာလဲဘာဖြစ်လို့လူတွေကလောဘအလုပ်ကိုလုပ်နေတာလဲအဲ့မှာတတိမပါဘူးပြီးမှဟေတုပိစေနာပိစေရောတော့ကြည့်မှာလူတွေကလောဘဆိုတဲ့စေတသိက်တွေလောဘမူစိတ်တွေလောဘအလုပ်တွေလုပ်တာတခြားတတိကြောင့်မဟုတ်ဘူးဘာကြောင့်ဟေတုတတိကြောင့်အဲ့လောက်ထိသိတာကတော်တော်အဆင့်မြင့်လို့ဒါမှမလွယ်ဘူးလေဒါတော့မှကိုယ်ပဋ္ဌာန်းသင်ထားဘူးလို့ဒါလေးကိုသိတာမသင်ဘူးရင်မသိဘူးဒီတိုင်းပဲဒီမှာကြတော့သူကရိုးစိတ်မဟုတ်ဘူးအဲ့ဒီစိတ်ရဲ့ထက်သန်မှုတတ္တိအထူးကိုပဲယူပါစိတ်တက်တက်လည်းယူလို့မရဘူးပြီးတော့စိတ်တက်တက်လည်းယူလို့မရဘူးရုပ်ရဲ့လှုပ်ရှားမှုပုံစံလည်းယူလို့မရတတ္တိဒါမှတတ္တိဆိုမှရှိတယ်ရှာလို့တွေ့ဘူးလူတွေမှာတတ္တိလူတိုင်းရှိတယ်ဘလောက်ပဲကြောက်တယ်ပြောဒါပေမဲ့ရုံးထွက်လို့မရတဲ့ခြေနေတစ်ခုကြုံပြီဆိုရင်တော့ကြောင်ပိတ်ရိုက်ခမ်းတဲ့ခွေးလိုပဲဟယ်လိုကောင်းလာတယ်ဘဲလာစိတ်ထက်ကလာတယ်ရုပ်ထက်ကလာဘဲလာမှန်းမသိဘူးဒါပေမဲ့တတိကတော့ရှိတယ်ဒါကြောင့်တတိကဘယ်နှလာလဲဆိုပြောလို့ကိုမရဘူးဒါပေမဲ့တတိကတော့ရှိနေတယ်ဟုတ်ပြီနော်ဒီလိုမျိုးကိုယ်ပါပြောကြကြဖြစ်ပေါ်လာတဲ့စိတ်ရဲ့ထက်သန်မှုအထူးသင်္ခါရမရှိဘူးဆိုရင်အသင်္ခါရိကဖြစ်ပြီးသင်္ခါရရှိရင်သသင်္ခါရိကဟုတ်ပြီနော်သသင်္ခါရိကဆိုတာကခိုင်းလို့ဖြစ်တာသူ့လိုဖြစ်ရင်အသင်္ခါရိကပြီးတော့မောချနဲ့ဥပ္ပစာမောချဆိုတာတိုင်းရယူရတာဥပ္ပစာဆိုတာဝိုက်ပြီးယူတာပြောတာမြန်မာစာပေမှာပဲဖြစ်ဖြစ်ပါဠိစာပေမှာပဲဖြစ်ဖြစ်တဲ့စာပေရဲ့အစင်တစားဂုံမြောက်အောင်တိုင်းရမဆိုပဲနဲ့အဲ့ဒါကစာပေမှာလေတိုင်းရပြောရင်မလားတဲ့စကားလုံးတွေရှိတယ်အဲ့ဒါနည်းနည်းလေးဝိုင်းပြီးပြောရင်အဲ့တစားဆင်းနဲ့ခေါ်တာတိုင်းရမဆိုပဲနဲ့တော့တဲ့နိနဲ့တင်စားသုံးလုံးထွက်တဲ့ဥပ္ပစာအလင်္ကာများစွာရှိပါတယ်ဒီလိုမျိုးတင်စားပြီးပြောတဲ့စကားတွေအမြောက်များရှိတယ်မြန်မာစာပေမှာအကြောင်းကိုမဟုတ်ချတိုင်းရပြောပေမဲ့
ဥပ္ပဇ္ဇနည်းအပြင်အကျိုးတရားကိုကောင်းယူရတဲ့အကြောင်းပြောအကျိုးကောက်ဥပ္ပဇ္ဇအသုံးတွေရှိပါတယ်တဲ့ဥပမာပြောမစင်နှုတ်ချိုရှိုတယ်ပါနှုတ်ချိုဆိုတဲ့စကားမှာနှခမ်းဟာစကားဖြစ်ပေါ်ဖို့အတွက်အကြောင်းသက်သက်ပဲနှခမ်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးစကားတန်ရဲ့ချိုသာခြင်းကိုသာဆိုလိုတာတကယ်ကနှခမ်းချိုတာမဟုတ်ဘူးလေစကားချိုတာဒါပေမဲ့ဘာမှတင်စားတာလဲနှခမ်းမှာတင်စားတာနှခမ်းကိုတိုက်ရိုက်မယူဘဲနဲ့ဥပ္ပဇ္ဇဖြစ်တဲ့ဘာကိုယူရလဲစကားတန်နှခမ်းချိုတယ်ပြောလို့တော့တကယ်ကသူပြောလိုက်တာနှုတ်ကပါလေနှခမ်းဖြစ်နေရလေနှခမ်းချိုတာနှခမ်းကိုမိပြီးဖြစ်ပေါ်လာတဲ့စကားအတန်ဒါပေမဲ့စကားအတန်ကချိုတယ်ပြောဘယ်ကောင်းတော့မလဲနောက်တော့မကောင်းဘူးဒါကြောင့်မသူကအလင်္ကာဆိုတစားဆင်ပြီးတဲ့နှုတ်ချိုတဲ့တကယ်ကနှခမ်းချိုတာမဟုတ်ဘူးနှခမ်းကိုမိပြီးဖြစ်ပေါ်လာတဲ့အတန်ချိုတာအဲ့ဒါတင်စားတဲ့စကားလို့သူကသိစေတယ်နှခမ်းကအကြောင်းစကားတန်ကအကျိုးဒီသင်္ခါရအရာမှာလည်းပဲပုပ္ပပြောကံဟာတဲ့မောချအကြောင်းနေနဲ့သင်္ခါရလို့ဆိုရပြီမယ်လို့တဲ့ဥပ္ပစ္စနည်းနဲ့ကြည့်မယ်ဆိုရင်တော့ပြားဆိုတဲ့အကြောင်းအရာဖြစ်တဲ့အတွက်အဲ့ဒီပုပ္ပပြောကကြောင့်ဖြစ်ပေါ်လာတဲ့စိတ်ရဲ့ထက်သန်လာမှုစိတ်တဲ့ကြွလာမှုအကျိုးတရားကိုပဲအကြောင်းပြောအကျိုးကောင်းယူဥပ္ပစ္စနည်းနဲ့ကောက်ယူရတာပါလေဒါဘယ်လိုဓမ္မစရိယတန်တက်တဲ့အခါမှာလေ့လာတဲ့အရာမျိုးဓမ္မစရိယဆိုတာတော်တော်မြင့်သွားပြီဓမ္မအာစရိယဗုဒ္ဓစာပေကိုလေ့လာပြီးတဲ့နောက်မှာဆရာတဆုဖြစ်လာသူတဲ့ဒီဘက်ကဓမ္မစရိယဆိုတခြားမဟုတ်ဘူးအဲကြောင့်သာသနာတစားဓမ္မစရိယသာသနာကဘုရားရဲ့ပြည့်တိသာသနာတစားကအလန္တကုံသာသနာဆိုတဲ့အလန္တကုံနဲ့ပတ်သက်ပြီးတော့ဓမ္မအာစရိယဆရာတဆုဖြစ်သွားပြီဒါကြောင့်သူကထိတ်ဆုံးကိုရောင်းနေဆိုဒီဘက်ရောက်တယ်သာသနာတစားဓမ္မစရိယဆိုဒီဘက်ကဒါကတော့တော်တော်အဆင့်မြင့်မှရမှာလေဗုဒ္ဓစာပေကိုကြည့်လိုက်တာနဲ့ဒါမှားတယ်ဒါမှန်တယ်ဒါတစားစင်တာဒါအကျိုးကောက်တာဒါအကြောင်းကောက်တာစသည်ဖြင့်သူကသိတာလေလူအဲ့တော့သိစရာမလိုဘူးလေလူတယ်ဆိုလည်းလုံးဝမဟုတ်ဘူးကိုကရိုးလေးပဲသွားကျင်တာတစ်ပို့တွဲဆိုရင်အဲ့တော့မလိုဘူးဒါကြောင့်ပုပ္ပပြောက2မျိုးတဲ့ပုပ္ပရှိဖြစ်တော့ပြောကလုံးလာဆိုင်မှုတော့တိုက်တွန်းမှုမိမိရဲ့ပုပ္ပပြောကနဲ့သူတို့ဘာရဲ့ပုပ္ပပြောက2မျိုးဒါကြောင့်တိုက်တွန်းတဲ့ဆိုတာ2မျိုးရှိပါတယ်ကိုကတိုက်တွန်းတာလည်းရှိတယ်သူများတိုက်တွန်းတာလည်းရှိတယ်မိမိပုပ္ပပြောကရဝေယကိုယူတယ်ကိုပြောကတော့ဗာလေဝေယယူပါတဲ့သူများရဲ့ပုပ္ပပြောကကြတော့စေတနာသူများကကိုပြောရင်စေတနာနဲ့ဆိုင်တယ်ကိုကသူများပြောရင်ဝေယနဲ့ဆိုင်တယ်မိမိရဲ့ပုပ္ပပြောကကြတော့ကိုအာတင်ခြင်းငါလိုကိုကပြင်းနေလို့မရဘူးကိုတိုက်တွန်းတာဆိုရင်ဗာလေကိုတိုက်တွန်းရင်စေတနာမဟုတ်တော့ဘူးဗာလေဝေယပြင်းလို့မဖြစ်ဘူးငါပေါ့မဖြစ်မယ်ငါစင်ပြီးတာမဖြစ်ဘူးလေငါနာမည်ပေါ်နေပြီဟောမကန်ဆယ်လည်းမလုပ်ရသေးဘူးမဖြစ်ပါဘူးလေသွားဆိုအမရီယာအတူပေါ့ပြင်လဲတော့ကိုတွန်းတယ်ဆိုရင်ပါလေဝေယသူများတွန်းရင်စေနာအဲ့ကြောင့်တကယ်ချင်းခေါ်တယ်လာပါဒီနေ့တည်းရဲမဖြစ်နိုင်ဘူးဟုတ်တယ်ပဲအင်္ဂါနေ့မရှိဘူးလေခေါ်တယ်မလားတဲ့မျိုးတော့ဒီနေ့လည်းမတူအောင်သွားမှာပါဆိုသူများပြောရင်သူများပြောလို့လုပ်ဖြစ်ရင်စေတနာကြောင့်ကိုလုပ်ဖြစ်ရင်ကိုဘာနဲ့လာကြလဲအာရစတိနဲ့တဲ့ဘီဒီဘီတဲ့အញ្ញမို့တော်လာပြီးထင်းနေသူတို့ရဲ့ပုပ္ပပြောကဆိုတာတဲ့အာနာရှိသူတွေကစိတ်ခိုင်းလို့ဖြစ်တဲ့ကကြည့်သူများခိုင်းလို့ဖြစ်တချို့အာနာရှိတယ်မလုပ်ချင်ဘူးဒါပေမဲ့အာနာကခိုင်းရင်လောရတယ်ပြီးတော့ဒဏ်ထိုက်တော်၎င်းဒါအာနာနဲ့ခိုင်းတာမဟုတ်ဘူးကိုအပြစ်ရှိလို့အပြစ်ပေးတာပြီးတော့မခံခြင်းအောင်ပြောတော်၎င်းတချို့ဦးစင်းကလေးဘွားတော့လေနေရွက်ဒီဆော်ခိုင်းတယ်ရံဖြစ်အောင်လို့ဒါပေမဲ့ရံဖြစ်ပါလို့ပြောတာမဟုတ်ဘူးမိတ္တိကောင်သူနေရွက်ကိုပါဆော့အဲ့ဒါမခံခြင်းဘူးမခံခြင်းသွားဆိုတော့ဟိုလူနဲ့ကိုနေတော်တော်ဆိုးပါတယ်အဲ့ကြောင့်မခံခြင်းအောင်ပြောလို့ဖြစ်တဲ့အမျိုးမျိုးတိုက်တွန်းလို့ကိုယ်တော်လို့ဖြစ်အောင်နှုတ်ဆော်ပေးမှုစေတနာပါပဲတဲ့ဟုတ်ပြီနော်အာနာရှိသူကခိုင်ဒဏ်ရှိလို့အပြစ်ပေးမခံခြင်းအောင်ပြောလောက်လိုက်တဲ့အရာအလုံးဟာစေတနာပြဋ္ဌာန်းတာပါပဲတဲ့ပုပ္ပပြောကအရာကိုတိုင်စိတ်တက်ကြွအောင်လုပ်မယ်ဆိုရင်ဝိရိယကိုယူပြီးတော့သူများကတိုက်တော့မယ်ဆိုရင်စေတနာကိုယူတဲ့ကိုအာတင်ရင်ဝိရိယသူများကပြောပြီးရင်စေတနာ
တာပဲဒါဆိုသင်္ခါရကိုမှတ်ကြည့်လို့ရတော့သင်္ခါရကတိုက်တွန်းတယ်ဆိုတာနှစ်မျိုးရှိတယ်ကိုတိုက်တွန်းတာရဲ့သူများတိုက်တွန်းတာရဲ့ဟုတ်ပြီနော်အဲ့ဒါဒိဋ္ဌိကရတန်ပြုတ်သူပြန်ပြောပြီဒိဋ္ဌိမိစ္ဆာဒိဋ္ဌိနဲ့ရှင်တော့ကြာဒိဋ္ဌိကရတန်ပြုတ်မိစ္ဆာဒိဋ္ဌိနဲ့မရှင်တော့ဒိဋ္ဌိကရဝိပယောဒိဋ္ဌိရှိမရှိမှာအရှိကိုပြတယ်တော့မရှိကိုလည်းသိရလို့ဒိဋ္ဌိကရတန်ပြုတ်ကိုရှိထားတယ်ဘာဖြစ်လို့ဒိဋ္ဌိကရတန်ပြုတ်နဲ့ဒိဋ္ဌိကရဝိပယောနှစ်ခုမှာဒိဋ္ဌိကရတန်ပြုတ်အရင်ထားတာတော့တကယ်ဆိုဒိဋ္ဌိကရဝိပယောကိုဥစဉ်ရှိမှာဒိဋ္ဌိကရတန်ပြုတ်နဲ့အာနိခါရိကံတကယ်ဆိုဒိဋ္ဌိကရတန်ပြုတ်အရင်မထားဘူးနဲ့ဒိဋ္ဌိကရဝိပယောကိုထားတဲ့တယ်ဒါပေမဲ့ဒိဋ္ဌိကတန်ပြုတ်ဒိဋ္ဌိရှင်တာကိုသိရင်ဒိဋ္ဌိမရှင်တာဒိဋ္ဌိရှိတာသိရင်ဒိဋ္ဌိမရှိတာသိပြီးသားပဲတဲ့အဲ့ဒါကြောင့်ရှိတာကိုရင်တင်တာပါတဲ့မရှိတာကိုပြောစရာမလိုဘူးတဲ့ပြောတာတော့မဟုတ်နောက်မှထားတာပေါ့နော်ပြီးတော့နောက်အညက်ဆိုနှီးတာကိုွေးတာတွေးတာလည်းနှီးတယ်လောက်တာလည်းနှီးတယ်အဲ့တော့မန္တခေါ်တယ်တချို့နှီးတုံးနဲ့လေစကားပြောလည်းပဲမပြောချင်းလို့ပြောချင်းလို့ရေးလည်းပဲမပွင့်တယ်ပွင့်အဲ့ဒါမန္တခေါ်တယ်မန္တဆိုတုံးလာတဲ့ပြောတာမဟုတ်ဘူးငတုံးကြီးပြောတာမဟုတ်မန္တလို့ပြောရင်ဒီရဟန္တာတွေတရားကျင့်တဲ့အခါမှာပရိကံဥပ္ပဇ္ဇနုတော်ဘုဒ္ဓဘုရှိတယ်ဥပ္ပဇ္ဇနုတော်ဘုဒ္ဓဘုရှိတယ်အဲ့ဒါမှမန္တတိခတ်သုံးတာကိုမန္တဆိုတုံးတယ်လို့ထင်တယ်မဟုတ်ဘူးနှီးတာကိုပြောတာအခုကတော့ तू ကအနုအညံ့ဟုတ်မလားဘာဖြစ်တယ်နှီးတယ်ပြီးတော့ထမျက်မှုတိခတ်နှစ်မျိုးတည်းမှာတယ်တိခတ်ကိုပြတဲ့ပြအနုညံ့ကိုသိစီလို့လေအာသင်္ခါရိကဒါဆိုအာသင်္ခါရိကကိုဘာကြောင့်ရှင်းမှထားတာလဲထဲတာကိုသိရင်ညံ့တာလည်းသိတယ်တဲ့ဒိဋ္ဌိကတန်မျိုးဘာကြောင့်ရှိပြတာဆိုရင်အရှိကိုပြရင်မရှိတာလည်းသိရတယ်တဲ့အဲ့ဆိုသုံးနာသာကိုဒိဋ္ဌိကတန်မျိုးအာသင်္ခါရိကဘာဖြစ်လို့အာသင်္ခါရိကနောက်မှထားတယ်ဖြစ်ထွက်ပြီးသားဟုတ်တယ်မလားဘာဖြစ်လို့ဒိဋ္ဌိကတန်မျိုးကိုရှင်းမှထားတာလဲအဖြစ်ပါပြီးသားပြီးတော့လောဘမှုစိတ်၈ပါးဟာတဲ့လောဘဟိတ်မောဟဟိတ်နှစ်ပါးနဲ့ရှင်ပေမဲ့လောဘဟိတိတာအခြားသောစိတ်နဲ့မဆက်ဆံတဲ့အတွက်အဆုံးမှလောဘသားဂုတ်လို့ဆိုတာပါတယ်အဲ့ဒါပါဠိကိုကြည့်မှသိလားဘာပြောမှကိုမသိဘူးအဲ့ဒါပါဠိကြည့်လိုက်သူပြောတဲ့စကားလေးရှိတယ်ဒီစာပိုက်၄မှာပေါ့နော်ဣမာနိအထပိလောဘသာဂတာစေတနိနာမအောက်ဆုံးစာပိုက်ဣမာနိအထပိပိဆိုတဲ့စကားလုံးကထပ်လာအောင်ပါအဲ့ဒီရှိခုရတဲ့လောဘသာဂတာစေတနိနာမလောဘနဲ့အတူဖြစ်တဲ့စိတ်တွေပါတဲ့အဲ့မှာပါဠိကလောဘသာဂတလောဘနဲ့အတူဖြစ်တယ်လို့ပြောတာဘာကြောင့်ပြောတာလဲလောဘမှုစိတ်၈ပါးတဲ့လောဘဟိတ်မောဟဟိတ်နှစ်ပါးနဲ့ရှင်ပြီးမဲ့လောဘဟိတ်တာတခြားဟိတ်နဲ့မဆက်ဆံဘူးလောဘမှာပဲဆက်ဆံတယ်ဆိုတာလောဘစိတ်တွေကလောဘပဲရှိမှလဲလောဘမှာရှိမှာပေါ့လောဘစိတ်တွေဒေါသမှာတော့မရှင်ဘူးလေမောဟမှာမရှင်ဘူးလေမောဟစိတ်တွေကသာအကုန်မှရှင်တာလောဘမှာတော့မတူဘူးဒိဋ္ဌိနဲ့မာနကွဲသွားသေးတယ်လောဘတိုင်းမှာမရှင်ဘူးလေအဲကြောင့်လောဘမှာပဲရှင်တဲ့စိတ်တွေကိုလောဘစိတ်နဲ့တွဲပြီးတော့လောဘသဟာကိုစိတ်လို့ဆိုတာပါတဲ့ဆိုင်တဲ့ဟာပဲပြောတယ်မဆိုင်တာမှန်တယ်လေလောဘနဲ့ပဲဆိုင်တာဟောလောဘနဲ့မှမဆိုင်တာအဲ့ဒါမေးဖို့တဲ့ဗျာဘာဖြစ်လို့လောဘသဟာကိုစိတ်လို့ခေါ်တာလဲစိတ်တော့စိတ်ပဲလေစိတ်ကကုသိုလ်စိတ်ရှိတယ်အကုသိုလ်စိတ်ရဲ့ပြီးတော့လောဘစိတ်ရှိတယ်ဒေါသစိတ်ရှိတယ်မောဟစိတ်ရှိတယ်ဘာဖြစ်လို့စိတ်တွေဒီလောက်များတဲ့မှာဘာလောဘသဟာကိုစိတ်လို့ခေါ်တာလဲဆိုရင်လောဘနဲ့အတူဖြစ်တဲ့စိတ်မို့လို့ပေါ့တခြားနဲ့အတူဖြစ်တာမှမဟုတ်တာဒါလောဘရဲ့ရှိတယ်မောဟရဲ့ရှိတယ်ဟုတ်ပြီနော်ဟိတ်ကနှစ်မျိုးရှိပေမဲ့လို့တဲ့လောဘနဲ့ဒီကသက်ဆိုင်မှုရှိလို့လောဘနဲ့အတူဖြစ်တဲ့စိတ်လို့ပြောတာပါတဲ့မောဟကြတော့ဗာလဲအကုသိုလ်အာလုံးနဲ့ပတ်သက်နေတာမို့လို့တဲ့သူကထူခြားမှုမရှိဘူးဟုတ်ပြီနော်အဲ့ကြောင့်သူကလောဘသားကိုစိတ်လို့ခေါ်တာအဲ့ဒါဘာမှပါလဲဆိုတော့ပါဠိမှာပါတဲ့စကားကိုသူက definition ပြန်ဖွင့်ပြတာရှိတဲ့အရာအလုံးသူကပြောမှာပဲလေဒါတော့မဆမ်းဘူးလေအဲ့တော့ကိုကမသိဘူးဆိုပြီးတော့ဘယ်ပြောမှမသိပဲဖြစ်မှာဆိုလို့ဟုတ်ပြီနော်အဲ့ဆိုရင်ဘာဖြစ်လို့လောဘမဟာကိုစိတ်လို့ပြောတာလဲလို့မေးရင်ဖြေဖို့ပြင်တာအဲ့ဒါ80ခုနှစ်ကမေးတယ်ပြီးတော့ဥပ္ပခါသူကသုံးနာတာပြီးတော့ဥပ္ပခါကျန်တယ်ဟုတ်ပြီနော်ဥပ္ပခါဆိုတာတဲ့ဒုက္ခနဲ့မဆက်ကျင်သောအပြင်အာယုအရသာကိုခံစားပြီးမြဲလက်လျူရှုသောအချင်းရ၌တည်သောအပြင်ခံစားတယ်ဥပ္ပခါဆိုတော့မခံစားတာမဟုတ်ဘူးဟုတ်ပြီနော်ဥပ္ပခါလုံးဝခံစားတာမဟုတ်ဒါပေမဲ့ဒုက္ခနဲ့မဆက်ကျင်ဘူးဒုက္ခကအ
အကောင်းကိုအလွန်ကျွံခံစားတယ်ဒုက္ခကမကောင်းတာကိုအလွန်ကျွံခံစားတယ်ဒါဆိုဥပက္ခဆိုတာဒုက္ခလိုလဲပဲအလွန်ကျွံမခံစားဘူးဒုက္ခလိုလဲပဲအလွန်ကျွံမခံစားဘူးဒါကြောင့်မဆန့်ကျင်ဘူးပြောတာဒါဆိုဒုက္ခခံစားတာရှိတယ်နည်းနည်းလေးဒုက္ခခံစားတာရှိတယ်နည်းနည်းလေးမသိတာဘူးပေါ့အာယောအရသာကိုခံစားပြီးမယ်လင်းလူရှုသောအချင်းအဖြစ်ခံစားတယ်လို့လင်းလူရှုတယ်ဆိုတာမရှိလဲရတယ်ရှိလဲရတယ်မဖြစ်လဲရတယ်ဖြစ်လဲရတဲ့အနေနဲ့ခံစားတယ်လို့ဘာဟောဥပက္ခတဲ့တနည်းပြောမယ်ဆိုတော့ဒုက္ခဝေဒနာနဲ့မဆန့်ကျင်ဘဲနဲ့ခံစားတတ်တဲ့သဘောရှိလို့ဒုက္ခကိုလည်းမငြင်းဘူးဒုက္ခကိုလည်းမငြင်းဘူးတကယ်လို့ဒုက္ခနောက်လိုက်ရင်ဒေါမနတာဖြစ်သွားတာဒုက္ခနောက်လိုက်ရင်ဒေါမနတာဖြစ်သွားတာအဲဒုက္ခနောက်လိုက်မလိုက်ဘူးဒုက္ခနောက်လိုက်မလိုက်ဘဲနဲ့သူကခံစားတတ်လို့သူ့ကိုဘာဟောဥပက္ခတဲ့ဒုက္ခတို့နဲ့မဆန့်ကျင်တဲ့ဆိုတာကတဲ့ဒုက္ခဒုက္ခဝေဒနာတို့ရဲ့အချမ်းမဲ့မှာဖြစ်နေခြင်းဆက်ဖြစ်နိုင်ခြင်းကြောင့်ပြောတာပါတဲ့ဒုက္ခပြီးရင်ဆက်ဖြစ်တယ်ဒုက္ခပြီးရင်ဆက်ဖြစ်တယ်ဒါပေမဲ့ဒုက္ခလို့မထင်ရှားဘူးဒုက္ခလို့မထင်ရှားဘူးတဲ့ဒုက္ခဝေဒနာတွေကြတော့တပတ်နဲ့တပတ်ဆန့်ကျင်တဲ့အတွက်တပတ်ရဲ့ချမ်းမဲ့မှာသို့မဟုတ်တပတ်ရဲ့နောက်မှာတပတ်ဆက်ပြီးမဖြစ်နိုင်ဘူးတဲ့ဆိုလိုတာကဒုက္ခဖြစ်ပြီးရင်ဒုက္ခမဖြစ်ဘူးဒုက္ခဖြစ်ပြီးရင်ဒုက္ခမဖြစ်ဘူးဒါပေမဲ့ထူးဆန်းတာကဥပက္ခကြတော့အဲ့လိုမဟုတ်ဘူးတဲ့ဒုက္ခနောက်မှလည်းဖြစ်နိုင်တယ်ဒုက္ခနောက်မှလည်းပဲဖြစ်နိုင်တယ်အဲ့ဒါကြောင့်သူ့ကိုဘာခေါ်ဥပက္ခဆိုပါစို့ဒီဒေါသဖြစ်တယ်ဒေါသဖြစ်ပြီးဘယ်လိုနည်းနဲ့မှဒုက္ခမဖြစ်ဘူးလုံးဝမဖြစ်နိုင်ဘူးဒါပေမဲ့ဒေါသဖြစ်ပြီးငြိမ်သွားတာမရှိဘူးလားငြိမ်သွားတယ်ဒါပေမဲ့အဲ့ဒါဒုက္ခဖြစ်တယ်ခေါ်လားမခေါ်ဘူးလေငြိမ်သွားတယ်ဒေါသတော့ဖြစ်မလာတော့ဘူးအဲ့ဒါဒုက္ခမဟုတ်ဘူးလေအဲ့ဒါဘာခေါ်ဥပက္ခဟုတ်ပြီဒါဆိုဒုက္ခဥစဉ်ပြန်ကြည့်မယ်ဒုက္ခခံစားတယ်ဗျာဟာစိတ်ကြက်ကိုလောက်တယ်ဆိုပါစို့ဗျာအစ်ကိုတော့7စီးတာဒါဒုက္ခပဲသူလည်းဒုက္ခပဲလေဘာစီးတာဒီနဲ့ကျင်နေတာ तू မောမောနဲ့ပြီးရင်နားနေတယ်ငြိမ်သွားတာပဲလေဒါဒေါသဖြစ်နေတာငါကွာဒါစီးလိုက်တာဖြစ်နေဘူးအိမ်ပြန်မှညောင်းတာဖြစ်တာအဲ့ဒါတွေးလို့ဒီဘာဖြစ်နေလဲလီဒါစီးနေနိုင်အခုဆိုရင်ဟိုရှိရမလားနိုင်လေလေအသက်ပုံနေတယ်လေဘယ်နဲ့တော့မှမလီသူတို့ကိုသွားနေတာညောင်းတာမေးနေတာရှိတယ်မလား how many steps ဆိုတာတနေ့မှ2000လောက်ရှောင်းလို့ဆိုရင်သူက2000လောက်ရနေတယ်မောတာမေးနေတာနားကတယောက်မှအဲ့ဒါဆိုရင်တော့ကြသွားပြီလေအဲ့ကြောင့်ဒုက္ခနောက်မှဒုက္ခမဖြစ်ဘူးတဲ့ဒုက္ခနောက်မှဒုက္ခမဖြစ်ဘူးဒါပေမဲ့ဒုက္ခနောက်မှဥပက္ခဖြစ်တယ်ဒုက္ခနောက်မှဥပက္ခဖြစ်တယ်အဲ့ဒါကြောင့်သူဥပက္ခလို့ပြောတာအဲ့ကြောင့်ဒုက္ခလည်းသူကမဆန့်ကျင်ဘူးဒုက္ခကိုလည်းမဆန့်ကျင်ဘူးပြီးတော့ဥပက္ခနဲ့တရမိဇတတထုဥပက္ခဆိုတာကတဲ့အိဋ္ဌာယုံအနိဋ္ဌာယုံတို့အာယုံတွေနဲ့ပတ်သက်ပြီးတော့အလယ်လက်အပြည့်ရှုခြင်းလက္ခဏာရှိတယ်ဆိုလိုတာကအလွန်ကြုံမရှိဘူးအိဋ္ဌာကောင်းတာဖြစ်ဖြစ်အနိဋ္ဌာမကောင်းတာဖြစ်ဖြစ်ကောင်းတဲ့ပုံမှာလည်းပဲတားအာယုံမဆိုင်ဘူးမကောင်းတဲ့ပုံမှာလည်းပဲတားအာယုံမဆိုင်ပဲနဲ့ဘာဖြစ်လဲအေးစစ်စစ်အလယ်လက်နေခြင်းလက္ခဏာရှိတယ်တတရမေဇတတကြတော့တဲ့စိတ်စိတ်တို့ကိုလစ်လူယူခြင်းလက္ခဏာရှိတယ်သူကမတူဘူးသူကစိတ်စိတ်တွေကိုဘာဖြစ်လဲလစ်လူယူတယ်ဟိုမှာကျတော့အိဋ္ဌာယုံနေထားတူမှမတူဘူးဥပက္ခပါလေအိဋ္ဌာယုံနဲ့အနေထားနဲ့ဆိုင်တယ်တတရမေဇတတကြတော့စိတ်စိတ်တွေကိုမတူဘူးတူလားတူတနည်းတဲ့ဥပက္ခဆိုတာဝေဒနုပက္ခစိတ်ရဲ့လက္ခဏာတတရမေဇတကြတော့မြမဝိဟာရုပက္ခစိတ်ရဲ့လက္ခဏာမြမဝိဟာရုပက္ခလို့ပြောလိုက်ပြီဆိုရင်ရှင်းရှင်းလေးရဲ့ဦးဇင်းတို့မြမဝိဟာရုက၄ပါးရှိတယ်မေတ္တာကရုဏာမုဒိတာဥပက္ခမေတ္တာကအဒေါသပြီးတော့ကရုဏာကကရုဏာမုဒိတာဥပက္ခဆိုတဲ့စိတ်တွေရှိလားမရှိဘူးပါလေတတရမေဇတဒါကြောင့်သူကမြမဝိဟာရပဲအဲ့ဆိုတတရမေဇတတစိတ်တွေကဘာဥပက္ခဆိုမြမဝိဟာရဥပက္ခမျိုးဟုတ်ပြီနော်အဲ့ဆိုရင်ရိုးရိုးဥပက္ခကြတော့ဗာလဲဝေဒနာရဲ့ဥပက္ခစိတ်ရဲ့လက္ခဏာမတူဘူးဟုတ်ပြီနော်ပြီးတော့ဒေါသမိုးစိတ်နှစ်ပါးဒါဒေါသပဲကူသွားပြီအဲ့မှာဦးဇင်းတို့သူမပြပေးတဲ့အရာတခုရှိတယ်ဦးဇင်းတို့ဘာတွေ့မလဲဆိုရင်အထပိဆိုတာလေပါဠိမှာလေအထပိဆိုရယ်ပိတ္တရာလောဘမိုးစိတ်ဦးဇင်းတို့ရှစ်ပါးပဲသိထားတာလေဒါပေမဲ့အထပိလို့ပြောရင်ပိတ္တရာပါလာရင်တခုတည်းမဟုတ်တော့ဘူး
လောဘကရှစ်ခုတည်းမဟုတ်ဘူးတဲ့အများကြီးမှအများကြီးတဲ့ကကြည့်မယ်ဒါတော့နည်းနည်းမှတ်ထားမှာဒီဆောင်မှာတော့ပါတယ်ပါဠိဆောင်မှာပါတဲ့အတွက်ဒီမှာမပါဘူးနည်းနည်းမှတ်ထားလို့ရတယ်တစ်ကာလအချိန်ခါလိုက်လောဘဖြစ်နိုင်တယ်ပေဆိုပါပြီအတိတ်ပြီအနာဂတ်ပြီဖြစ်ဘုရားတို့အတိတ်ကဖြစ်ခဲ့တဲ့လောဘအခုပေဆိုမှာမဖြစ်နိုင်ဘူးလားတွေးကြည့်လေပြီးတော့အနာဂတ်မှာမဖြစ်သေးဘူးအခုမဖြစ်ဘူးလားဖြစ်တယ်အနာဂတ်တော့မဖြစ်သေးဘူးဆိုပါစို့အခုဒီဈေးချလို့လက်မှတ်ဝယ်ထားတဲ့လူတွေမသွားသေးဘူးလက်မှတ်ဝယ်တဲ့လူရှိတယ်လေဘာလို့ဒီလေးရမရှိရသေးဘူးဝေးကျင်သေးတယ်သူက compare လုပ်ပြီလေဦးစင်းတို့မြန်မာနိုင်ငံပြန်တဲ့ပြည်နေမျိုးရှိတယ်လေတိုက်ကားရှိတယ်ပြီးရင်ဒီ Chester ရှိတယ် MA ရှိတယ်ပြီးတော့ MAN ရှိတယ်ပြီးတော့6A ရှိတယ် SQ ရှိတယ်အဲ့တော့မပြအကောင်းဆုံးစီးနေပြီလားကိုစီးသေးဘူးအဲ့တော့စိတ်ကူးထဲမှာဝယ်ပြီးတော့ပုံဖောင်းနေတာမလီဒီလင်စီးရတာပိုကောင်းတယ်စိတ်ကူးထဲမှာတကယ်တွေ့မှသူ့ service မကောင်းရင်ပြဿနာတမျိုးဒါပေမဲ့ပြဿနာတွေ့တာမတွေ့တာနောက်ထားမကြုံခင်ကလေးကဘာဖြစ်နေလဲလောဘအဲ့လောဘဥစဉ်ပြန်ကြည့်စိတ်ပါလားမပါဘူးလားဒိဋ္ဌိရှင်လားမရှင်ဘူးလားပြခက်လားမခံဘူးလားကန်ကြည့်ဖြစ်တာပဲဒါပေမဲ့သူအခုသူပြောသွားတဲ့လောဘမှုစိတ်ရှိပါတိုက်ရိုက်ပိစုံပါမှာကျူးလွန်တာသူပြောတယ်သမဏသာကိုဒိဋ္ဌိကတည်းကအသိခရိကလို့သူတိုက်ရိုက်ပါဠိအနေနဲ့သူချပြလိုက်တာအခုကျူးလွန်တာကိုသူပြောတယ်ကျူးလွန်ခက်ပြီးသားလည်းသူမပြောဘူးမကျူးလွန်သေးတာလည်းသူမပြောဘူးဒါကြောင့်အထာပိမှာပါတဲ့ပိဒရာကမကျူးလွန်ပြီးသားရောမကျူးလွန်သေးတဲ့လောဘပဲပြန်ယူအဲ့ဆိုလောဘနဲလာမလားများလာမလားများလာတာပေါ့အခုပိစုံဘက်မှာ၈ခုဆိုရင်အတိတ်မှာလည်း၈ခုအနာဂတ်မှာလည်းအခုအနာဂတ်မှာ၈ခုတွေးကြည့်လေကျိုးချထားတော့ဘာဖြစ်လဲပုံမှန်ဆိုရင်400 500 600ပြရတဲ့ဟာကိုအခုကဘယ်လောက်လဲ200ကျော်လေးအဲ့လိုဝယ်ကလေးကနေပြီးတော့လောဘဖြစ်တာမဖြစ်ဘူးလားစီးနေရပြီလားဝေးကျင်သေးတယ်အဲ့ဒါတော့မတင်ကြသေးဘူးခွင့်မရလို့ဒေါသဖြစ်အောင်ပါလို့ကျိုးသာဝယ်ရတာဘယ်မှလောဘကျိုးဖြစ်တယ်လေဒါကြောင့်သူကနံပါတ်1ကာလအချိန်နဲ့ပတ်သက်ရင်လည်းလောဘဖြစ်နိုင်တယ်ပြီးတော့ဒေသဆိုတာကဥစဉ်တော့နေရာကိုနေတဲ့နေရာမျိုးဒါဆိုရင်တူတူကိုပဲစိတ်ကူးရင်လည်းခီးသွားတတ်ကြတယ်မသွားသေးဘူးနော်သွားတတ်ကြတယ်သွားတတ်တယ်ဆိုပါစို့ဗျာအခုဗုဒ္ဓဂါနဲ့ပတ်သက်ပြီးသွားမယ်လို့ပြောဗုဒ္ဓဂါဆိုဖျားဖူးပေါ့နော်ဖျားဖူးဆိုတာအခုတော့မဖြစ်ပါဘူးဒါဆိုကိုက vacation သွားမယ်ပေါ့plan ချထားတာဟိုလေလမဝယ်လိုက်တယ် plan ချပြီးတာငါဘယ်သွားမယ်လေလမဝယ်တာကအနာဂတ်အတွက်ဒါပေမဲ့ဘယ်အတွက်လဲဒေတာနေရာအတွက်အဲ့ဒီနေရာနဲ့ပတ်သက်ပြီးတော့ဘာလုပ်မယ်ဘယ်သူနဲ့သွားမယ်ဆိုမရှိဘူးလားရှိတယ်မလေးပေါ်လုံးလို့မသွားခင်ဆိုရင်ဗာလဲလူ10ယောက်သွားပြီးစတယောက်တည်းချင်အဲ့ဆိုဒေတာနဲ့ပတ်သက်နေမလားများမလားများကြီးနည်းနည်းမဟုတ်ဘူးနေရာတစ်ခုတော့မှမဟုတ်ပဲနဲ့ဆိုပါစို့ဗျာယူရိုခီးစင်သွားမယ်ယူရိုခီးစင်သွားမယ်ဆိုတော့နိုင်ငံတွေသူပေးတယ်10နိုင်ငံရှိတယ်6နိုင်ငံရှိတယ်10နိုင်ငံပြော6နိုင်ငံပြောတနိုင်ငံပေါ်နေရမလဲဘူးအဲ့ဆို तू ကဖော်ပြထားတာလေအဲ့ဒါလေးကိုလေစိတ်ကူးလေးနဲ့ဒီနေရာရောက်တော့ဖြစ်နေတာလူတွေကရောက်နေပြီလားရောက်နေပါဖြစ်မနေဘူးလားဖြစ်တယ်စိတ်ပါလားပါဘူးလားပါတယ်ဒိဋ္ဌိရှင်းမရှင်းခင်ဗျာခိုင်းမခိုင်းခိုင်းကြည့်တချို့ကြပြောတယ်ဒီနေရာမှာပီဇာတာဝါဆိုတာတာမန်မဟုတ်ဘူးပြီးတော့ပါလေအခုကွင်းရှိတဲ့ gladiator တွေဒါကြီးကတကယ်ကို historical site ပြင်ပါလေ Eiffel မျိုးစင်းမျိုးပြောတော့ဟာလားအဲ့မှာကျွန်တော်စိတ်ပါလာတယ်တချို့ကြတော့ကိုဖြစ်တာဒါနံပါတ်2ဒေတာဟုတ်ပြီနော်ကာလနဲ့လည်းလောဘတွေဖြစ်တယ်လို့ဒေတာနဲ့လည်းလောဘတွေဖြစ်တယ်ဒါကြောင့်ဒေတာတော့ဘယ်နှခုဆိုပြောလို့ကိုမရဘူးဖြစ်သလားကာလတော့ပြောလို့ရတယ်ပိစုံပန်အတိတ်နာဂတ်ဒါတော့ပြောလို့ရတယ်ဒေတာတော့ပြောလို့မရပြီးတော့တန်တာနာတန်တန်ဆိုတာတန်တန်ကအမျိုးမျိုးပဲလေတန်ဌာနပြောတာမဟုတ်တော့တန်တာနာနဲ့တန်ဌာနတူလားမတူတန်ဌာနဆိုတာကပထဝီတေဇောအာဘောဝါယောဆိုတာအရာတစ်ခုလုံးကိုပြောတာတစ်ခုစီဆိုတော့တောင်းနဲ့လှည့်ရတူလားလှည့်ကြတော့ပထဝီအလုံးပေါင်းထားရင်တန်ထန်ပေါ်တယ်တောင်းတဲ့ဆိုရင်တန်တန်အဲ့ဆိုစဉ်းစားကြည့်ဦးဇင်းတို့ Eiffel မျိုးစင်ဆိုရင်
tan tan là tan tan bong ra là y phải nhiều dần đi tan đi bong ra đi làm tao đi siêu na xí đi còn mà này mà tao đi cú po này siêu là bà tao nên đi po này mình tiêu đi phá bị số cái mình đào tem mà số rồi ta tan tan mấy gì cú mấy gìများတဲ့နေရာလေဒါဗာများရတယ်ရေများတာဒါအဘောဓာများတာတောင်ဆိုတော့ဗာများရတယ်ပထဝီဓာတ်များတယ်ဒါဆိုရင်တို့ဂျပန်တော့တွားပြီးတော့ဖူဂျီတောင်လေးကိုတော့တွားကြည့်ဦးမှာပါလေဒါတန်တန်ကြီးသူကတောင်ဆိုတာတန်တန်ပဲဗာများလဲမြေများတာဒါဆိုကိုယ့်ရဲ့စိတ်ထဲမှာပုံပေါ်တာရှိတယ်တချို့ကဆိုပါစို့ဗျာထိုင်သွားမယ်ဆိုရင်ဘာလုပ်လို့ရှိတယ်ထိုင်သွားမယ်ဆိုရင်ဘာလုပ်လို့ရှိတယ်စားလာတဲ့မဟုတ်ပါဘူးတချို့ရေကူးတယ်မလားကမ်းခြေရှိရလေ beach တွေသွားတာဘာလို့ပို့လဲရေကူးဖို့လေအဲ့ဒါဒေတာလည်းဟုတ်တယ်တန်လည်းဟုတ်တယ်ဒါပေမဲ့ဒေတာနဲ့တန်မတူဘူးနော်အခုတန်ဆိုတာအရာတစ်ခုစီကိုပြောတာဒါဆိုလူတွေမှာစိတ်ကူးရင်မရှိဘူးလားရေကူးမယ်တို့တောင်တက်မယ်တို့ဘာလို့ညာတော့မရှိဘူးလားအဲ့ဒါနဲ့လည်းဘာဖြစ်တတ်လဲလောဘဖြစ်တတ်တယ်တဲ့ပြီးတော့အာရမဏအာယုံတဲ့အာရမဏအာယုံဆိုရူပသတ္တကဏ္ဍရတ္တဖောထပါယုံပေါ့လေဘာလေးလို့မယ်ခုနပြောတယ်လေစားမယ်တောင်းမယ်ဆိုတာအဲ့ဒါကြတော့ဘာလဲအာယုံပြည့်သွားပြီဒါဆိုတနေရာတိုင်းမှာစားမှာမဟုတ်ဘူးနေရာတိုင်းစားမယ်ဆိုရင်ဒေသမှာပါလာတာပြီးတော့ဘယ်ချိန်မှာလဲဆိုရင်မနေ့ပိုင်းလားနေ့ပိုင်းလားဒါကတော့ညာစည်းဆိုရင်ကောင်းတယ်ပေါ့အဲ့ဆိုကာလမှာပါလာတာကန်ကြည့်ရောအဲ့ဒါမကုန်သေးဘူးအာဒီဘေဒေနာတဲ့အာဒီဆိုတာကြံသေးတယ်အများကြီးခြံသေးတယ်လူတွေကတယောက်နဲ့တယောက်လောဘဖြစ်တာမတူဘူးအခုကြည့်လိုက်လေဦးဇင်းတို့သိတာလောဘ၈ပါးတဲ့သိတာလား၈ပါးကာသေးလားမကတော့အခုပြောတာကကာလရဲ့ဒေသရဲ့သံတန်ရဲ့အာယုံရဲ့သူ၄ခုပြောပြီးတယ်ဒါပြီးတရာလားအဲ့ဒါတော့မကုန်သေးပါဘူးတဲ့အာဒီဘေဒေနာအာဒီဘေဒေနာဆိုကြည့်ဦးဇင်းတို့သံထန်ဆိုတာရှိသေးတယ်တန်ထက်ဆိုပါလေလဲစီးမယ်လေစီးမယ်စပီဘိုစီးမယ်မရှိဘူးလားဒါတွေကပါလေတန်ထန်တွေပြီးတော့လူကိုတွေးတာမရှိဘူးလားအဲ့ဒါပုံကိုယ်တွေတချို့ကြတော့နေကိုကြည့်တာရှိတယ်အဲ့ကြတော့အရုဏဒါဆိုကာလနဲ့ဆိုင်တယ်တော့ကြည့်နေရမဟုတ်ဘူးလိုက်ပြီးတော့ပဲအနေကဝိဒတံပိသင်္ကနာတီးတဲ့တပန်းမကများလှစွာသောလောဘဖြစ်เสียအာယုံများကိုပါထက်ယူပါတဲ့ဒါဆိုလောဘမှုစေကရှင်းပါတဲ့ရှိတလားမေးရင်မကားပါဘူးတဲ့ဘာဖြစ်လို့အထပိမှာပါတယ်ပိတရာဒါပေမဲ့ဒီမြန်မာစာအုပ်မှာတော့မပါဘူးအဲကြောင့်သူကတိုက်ရိုက်ပါတာကိုရေးမယ်ဆိုရင်ကာလရဲ့ဒေတာရဲ့တန်တန်ရဲ့အာယုံရဲ့အဲ့၄ခုကိုထည့်ရေးထားဟုတ်ပြီနော်ပါဠိစာအုပ်မှာတော့ပါတယ်သိကျင်တယ်ဆိုရင်စာမျက်နှာ19ပရမစာပိုက်ရဲ့အောက်ဆုံးမှာပရမစာပိုက်၃ကြောင်းမြောက်ကာလဒေတာတန်တာနာရမနာတိဘေဒေနာဆိုတာပရမစာပိုက်ဆိုရင်ဒါဒီတော့သိမှာပါနော်ပရမစာပိုက်တတိယစာကြောင်းအစောကာလဒေတာတန်တာနာရမနာတိဘေဒေနာအနေကဝိဒတံပြီးဆိုတခုတည်းမကဘူးတဲ့အမြောက်အများရှိတယ်တဲ့သင်္ကနာတိဆိုရင်ယူပါတခုတည်းလို့မထင်ပါနဲ့တဲ့အများကြီးရှိပါတယ်လို့ပြောတာဒါဆိုလူတွေ့မယ်ဆိုရင်တမျိုးတချို့ဆိုလူတွေ့တာကိုလူပုံစံစုံနဲ့လေအာသင်္ကန်းချင်းသွားတွေ့မယ်ဆိုရှိတယ်အဲ့ဒါကြတော့ပုဂ္ဂလာဖြစ်သွားတာဟုတ်ပြီနော်ဒါဆိုဥစဉ်တို့တစ်ခါကျရင်သင်္ကန်းချင်းသွားတွေ့တာမရှိဘူးလားအမေသွားတွေ့တာမရှိဘူးအခုမြန်မာပြည်ပြန်မယ်ဗျာဒီလက်မှတ်ကိုကြိုးပြီးဝယ်ထားတယ်ဘုသူတွေ့ဖို့တချို့ဆိုအမေကိုတွေ့ဖို့အမေကပုပ်ဖို့မင်းနဲ့ပတ်သက်ဂုံပေါ်မလားပုံပေါ်မလားပုံပေါ်ရင်လောဘပဲဂုံပေါ်ရင်လောဘမဟုတ်ဘူးဂုံဘယ်သူမှမကြိုက်ဘူးဂုံကိုကြတော့ချီညိုတာကြိုက်တာမဟုတ်ဘူးဟုတ်ပြီနော်အဲ့ဒါလောဘမှုစိတ်ကိုသူကအဓိပ္ပာယ်ပြောပြတာလောဘမှုစိတ်ပြောပြလို့ပြီးပြီဆိုရင်ဒေါသမှုစိတ်သူကအစဉ်တိုင်းလာတယ်အဲ့ဆိုရင်ဒေါမနတတာအဲ့ဆိုပါဠိလေးနဲ့မှတ်ရမယ်ပါဠိမှတ်လို့မရဘူးသူပါတဲ့ဟာကိုသူကပြောမှာ哦အဲ့ဆိုတော့ရေးရမှာပေါ့ဒေါမနတတာခဲ့တယ်ပဋိကတံပြောတယ်အသိခါရီကံဟုတ်ပြီဒေါမနတတာခဲ့တယ်ဒါဒေါမနတနဲ့ဝ
ဥပက္ခပြီးသွားပြီဒီတိကရတံပြောဒီတိကရဝပြောပြီးသွားပြီအာသင်္ခါရိကသာသင်္ခါရိကပြီးသွားပြီအဲ့ဒါအားလုံးဒီလောဘမုစိတ်၈ပါးဒါပေမဲ့လောဘမုစိတ်က၈ပါးနဲ့ရှိတာမဟုတ်ပါဘူးတဲ့အခြေအနေလိုက်အများကြီးကွဲပြားခြားနားမှုရှိပါသေးတယ်အဲလောဘမုစိတ်ပြီးတော့ဒေါသမုစိတ်သူကဒေါသမုစိတ်ကဒေါမနတာသာဟာကတဲ့ပြီးတော့ပတိကသံပယုတ်တံပြီးတော့အာသေခာရိကသာသေခာရိကအဲ့တော့ထပ်မဖွင့်တော့သူပြောပြီးသွားပြီဟုတ်ပြီနော်ပြောပြီးတော့သူမဖွင့်ဘူးဖွင့်မှာပါလေဒေါမနတာအာဟောပတိကသံပယုတ်ဒါဆိုရင်မှတ်စရာတစ်ခုပဲရှိတယ်ဟုတ်ပြီနော်မှတ်ပြီးသားကိုပြောပြီးသားဘယ်တော့မှသူပြန်မပြောဘူးအဲ့ဒါအာသေခာရိကသာသေခာကိုသိပြီးသားသင်္ခါရသိတယ်အာသိတယ်အာသေခာရိကသိတယ်ဟုတ်ပြီနော်အဲ့သင်္ခါရမှာကကိုကြောင့်ဖြစ်တာရဲ့သူများကြောင့်ဖြစ်တာဟုတ်ပြီနော်အဲ့ဒါဆိုတော့ဒေါသမုစိတ်ကိုကြည့်မှာပေါ့နော်ဒေါသမုစိတ်က2ပါးစာမျက်နှာ26နော်တတိယစာပတ်ဒေါသမုစိတ်2ပါးလေမကောင်းသောစိတ်ရှိသူ၏ဖြစ်ကြောင်းဝိညာဉ်သည်ဒေါမနတာဒါဥစ္စာသူမနာနဲ့ဒုမနာဆက်ကျင်ပဲလေသူမနာဆိုတာစိတ်ကောင်းဒုမနာဆိုတာကမကောင်းတဲ့စိတ်အဲဆိုမကောင်းတဲ့စိတ်ရှိသူဖြစ်ကြောင်းဝေဒနာကဒေါမနတာအဲ့ဒီဒေါမနတာဝေဒနာနဲ့အတူဖြစ်လို့ဒေါမနတာဟာကိုအဲ့ပြောတယ်ဒေါမနတာသာကိုအဲ့ဆိုကြည့်လိုက်ဒုမနာသာကတဒုမနာကစိတ်မကောင်းမကောင်းတဲ့စိတ်ရှိသူရဲ့ဝေဒနာနဲ့အတူဖြစ်တယ်ဟုတ်ပြီနော်အဒေါသဝေဒနာနဲ့အတူဖြစ်တာဟုတ်ပြီနော်သူပြောတာရသွားပြီပြီးတော့အာယုန်နဲ့ထိပတ်တဲ့ကြောင့်ဒေါသတိပင်ပฏิကနောက်ထပ်ပြီးကတော့လေအာယုန်နဲ့ထိပတ်တတ်တယ်အာယုန်နဲ့ထိပတ်တော့ဒီဥစဉ်ရိုးရိုးဖတ်တာနဲ့မတူဘူးအာယုန်ကိုထိခိုက်သွားစေတယ်ဥစဉ်စိတ်တွေကလေအာယုန်ယူပြီးနေတာဖြစ်တဲ့အတွက်ငြိမ့်တယ်ဒါပေမဲ့ဒုမနသို့မဟုတ်ဒေါမနတာစိတ်ကလေနည်းနည်းလေးကျန်းလာတဲ့ခါမှာဘာဖြစ်ပฏิကတဲ့ဘာဖြစ်မလဲထိတယ်ဆိုလိုတာညှိတယ်ဘယ်လိုလဲစကားပြောပြီးဆိုရင်လေဒေါသဖြစ်တဲ့ပုဂ္ဂိုလ်တရားစကားပြောရင်နည်းနည်းညှိတယ်အဲ့ဒါတခြားကြောင့်မဟုတ်ဘာကြောင့်ပฏิကအာယုံကိုညှိတယ်ဒီဆုလေကြီးရွာတဲ့ဝင်လာတယ်လို့ပဲဒေါသဖြစ်တဲ့ပုဂ္ဂိုလ်တရားပြောရင်သူချစ်တဲ့မိမဖြစ်နေပါစေအေးပါကမင်းမှန်ပါတယ်ကွာအေးပါအဲ့ကြည့်အောင်ပြောတဲ့အတန်မှာအာယုံနဲ့မှာမအောင်လားထိတာမထိဘူးလားမိမလည်းသိတယ်ဒါဆိုရင်ငါ့ကိုရွေးနေနင်ကားရွေးတာလားနင်သိတယ်လေအဲ့မှာပေါ်ကုန်တာပဲအဲ့ဒါကြောင့် तू ကအာယုံမှာထိပတ်တဲ့ဒေါသကိုပဲပါဟောပฏิကဒါဆိုကျမ်းတာကမကောင်းတဲ့စိတ်ဖြစ်ခြင်းအကြောင်းကဒေါမနတာထိခိုက်ရင်ပฏิကအဲ့သူတို့နှစ်ခုကကွဲလို့မရဘူးခွဲလို့လည်းမရအဲ့ဒါကြောင့် तू ကဒေါမနတာသာကိုပฏิကတန်ပြောတွဲရဲ့ပဲသာကိုဆိုတော့လည်းအတူဖြစ်တာပဲတန်ပြောဆိုတော့လည်းအတူဖြစ်တာပဲဒါပေမဲ့ဒေါမနတာတန်ပြောပฏิကတန်ပြောဆိုလို့မကောင်းဘူးလေဒေါမနတာသာကိုပฏิကတန်ပြောဒါလည်းဒေါသဖြစ်တိုင်းညှိတယ်ထုံးမပြောရင်နေအောင်တွေးကြည့်ဒေါသဖြစ်ရင်လေနေတဲ့နဲ့သူ့ရဲ့အပြစ်တွေကိုလေချမ်းဖက်မှရှာပြီးတော့တွေးတာတော်ပြောအောင်မှာမတွေးချင်ဘူးမကောင်းတဲ့အတွေးတွေကိုကိုမတွေးချင်ဘူးဒါကြောင့်တက်တဲ့ကောင်ရှောင်ပြီးနေတယ်ဒေါသမဖြစ်အောင်နေတယ်ဒါဒေါသဖြစ်လာပြီဆိုရင်လေချမ်းဖက်မှတွေးမိလားမတွေးမိဘူးလားတကယ်ဆိုရင်ဖြောက်တင်တာပေါ့အာငါဒေါသဖြစ်နေပြီသူ့အောင်မတွေးဘဲနဲ့မေတ္တာပို့မယ်ဆိုဘလို့မပို့လို့ဒေါသဖြစ်နေမေတ္တာပို့လို့မရအောင်ဘာဖြစ်လို့ညှိနေတယ်အဲ့ဒါပါလေညှိရင်ပฏิကသဘောပေါက်မှာပါဒါကိုယ်တိုင်ကြုံမှုမှာပေါ့ဦးဇင်းတို့လည်းကြုံမှုတာပဲဒေါသဖြစ်ပြီဆိုရင်မလွယ်ဘူးအဲ့မဟုတ်ကောင်းတွေတော့တွေးမိတာကောင်းတယ်ကောင်မတွေးဘူးနော်သူကညှိတာမကောင်းတာကိုကြမ်းဖန်တွေးတယ်အဲ့ဒါပါလေပฏิကပဲတဲ့ဒါကြောင့်မို့အဲ့ဒီဒေါသကြမ်းတမ်းတဲ့သဘောရှိတဲ့အတွက်အာယုံကိုမထိပါဘူးမဲ့ထိပါသလိုပဲတဲ့ဒေါသသဘောကကြမ်းတဲ့အခြေအနေရှိနေလို့ကိုအာယုံကိုမတိုက်ခိုက်ပေမဲ့တိုက်ခိုက်သလိုပဲဒါကြောင့်မို့မတွေးခြင်းပေမဲ့တွေးမိနေတယ်မပြောခြင်းပေမဲ့ပြောမိနေတယ်မလုပ်ခြင်းပေမဲ့ကိုချစ်တဲ့သားတရားကိုရက်ဖို့ဆိုလွယ်တဲ့ကိစ္စမဟုတ်ဘူး
သူကပုံမွေးသလိုမွေးထားတာဒါပေမဲ့ဒေါသဖြစ်နေရင်ရိုက်ဖို့လည်းဘုံမလို့စူဖို့လည်းကြည့်ဘယ်တော့ကြောက်စရာကောင်းလဲဆိုတော့ဒေါသဝိရဏအကွဲပြားမရှိပါပဲအဲ့ဒီစိတ်နှစ်ပါးကိုဒုမနတာသဟကိုစိတ်လို့အထုပြုပြီးဆိုရတာဟာတဲ့ဒုမနတာဝိရဏတပါးသောစိတ်၌မရှင်တဲ့အဖြစ်ဒေါသသူများနဲ့ဘတော်မှမပေါင်းဘူးတဲ့ဟုတ်ပြီနော်ပြီးတော့အဲ့ဒီစိတ်နှစ်ပါးသာအမြဲရှင်တဲ့အဖြစ်ကိုပြလို့တဲ့အတွက်ဒုမနတာပုဂ္ဂိုလ်အထုပြုတော့ဒုမနတာသဟကိုလို့ပြောတာပါတယ်ဒါလောဘသားကိုနဲ့အတူတူပဲဒေါသဆိုတာဘယ်သူနဲ့မှမပေါင်းဘူးဒေါသဘယ်သူနဲ့ပဲပေါင်းတာလဲဒေါသနဲ့ပဲပေါင်းတယ်ဆိုတာကိုသိစေချင်လို့ဒါကြောင့်လောဘကမောဟနဲ့ပေါင်းတာမှန်ပေမဲ့ဘယ်သူကိုဒီကပေါင်းတာလဲလောဘကိုပေါင်းလို့လောဘသားကိုပြောရတယ်လို့ပဲအခုဒေါသသားကိုလို့ပြောတာပါတဲ့ပြီးတော့ပဋိကတံပြောပုဂ္ဂိုလ်တိတံထည့်ပြီးဆိုတာဟာဆိုရတာဒုမနတဝေဒနာနဲ့ပဋိကတို့ရဲ့အမြဲတမ်းအတူတကွဖြစ်တဲ့ဆိုတာကိုသိစေချင်လို့သူတို့ကခွဲလို့မရဘူးမှန်တယ်ဒေါသပြီးတော့ကျဉ်းကျဉ်းဖန်ဖန်မဟုတ်တာတွေးတတ်တာအဲ့ဒါမဟုတ်တာတွေးတာကထိခိုက်တာပဲသူများကိုညှိတာပဲလေဒေါသဖြစ်ဘူးလားဖြစ်ဘူးလားဒေါသဖြစ်ဘူးတယ်ချက်ချင်းပြောင်းသွားလားတော့မသူ့ရဲ့ကောင်းဖို့အရင်တွေးမိလားမတွေးညှိကိုညှိတယ်ဗျညှိကိုညှိတယ်လုံးဝရှင်းလို့မရဘူးကင်းလို့လည်းမရဘူးဘာလို့ဒေါသနဲ့ပဋိကကင်းလို့မရဘူးဆိုတော့သိစေခြင်းနဲ့တွဲပြီးပြောတာပါတဲ့ဒုမနတာသဟကိုပဋိကတံပြောခွဲလို့ကိုမရဘူးဒေါသဖြစ်ရင်ညှိတယ်ဟုတ်ပြီနော်အဲကြောင့်သူခွဲလို့မရဘူးဆိုတော့ပြခြင်းလို့ပါပြီးတယ်တွဲပြီးပြထားတာဒါဆိုဒေါသနဲ့ပဋိကတူလို့လားဆိုတော့မတူဘူးဗျဒေါမနတာဝေဒနာအလိုမရှိတဲ့အနိဋ္ဌယံကိုခံစားခြင်းလက္ခဏာရှိပြီးတော့ဝေဒနာခန္ဓာမှာအကျုံးဝင်တယ်ဒါဆိုသူကအနိဋ္ဌယံကိုခံစားပြီးတော့ဝေဒနာခန္ဓာမှာအကျုံးဝင်တယ်ဝေဒနာခန္ဓာမှာပါတယ်ပေါ့ဗျာပဋိကကြတော့ကြံတတ်တဲ့သဘောဖြစ်တဲ့သင်္ခါရခန္ဓာမှာကျုံးဝင်တယ်မတူဘူးဒေါသကဝေဒနာပဋိကကသင်္ခါရခန္ဓာခန္ဓာချင်းမတူဘူးဖြစ်တာချင်းတူတယ်ဟုတ်ပြီနော်ဒါဆိုရင်ဒေါသနဲ့ပဋိကခွဲလို့မရပါမယ်တူလားဆိုတော့မတူဘူးအဲဘာကြောင့်မတူလဲဆိုတော့ပြပြီးသားဒေါသကြတော့ဝေဒနာခန္ဓာမှာပါတယ်ပဋိကကြတော့သင်္ခါရခန္ဓာမှာပါတယ်မေးဘူးတယ်ဗျာ83 86 2003 2009ဒါဆိုမေးထားတဲ့အရာကိုကိုကနေတော့ပြန်ပြီး revise လုပ်ကြည့်ရတယ်ဟုတ်ပြီဒေါသနဲ့ပဋိကမတူဘူးဒါပေမဲ့ခွဲလို့လည်းမရဘူးဘာကြောင့်မတူတာလဲဆိုရင်ဒေါသကအနိဋ္ဌယံကိုခံစားပြီးတော့ဝေဒနာခန္ဓာမှာပါတယ်ပဋိကကြတော့ကြံတန်ပြီးတော့သင်္ခါရခန္ဓာမှာပါတယ်အဲ့ဒါမတူဘူးတဲ့တခါတည်းမှတ်သွားလိုက်ဒီလိုမျိုးကိုယ့်ရဲ့စိတ်ထဲမှာမှတ်ထားပြီးနောက်ထပ်ပြန်မှတ်ရင်လွဲတယ်အဲ့ဆိုရင်ဒေါသကဘာကြောင့်ဖြစ်တာလဲသူ့လိုဖြစ်တာလားဆိုတော့မဟုတ်ဘူးတဲ့လောဘလည်းသူ့လိုဖြစ်တာမဟုတ်ဘူးဒေါသလည်းသူ့လိုဖြစ်တာမဟုတ်ဒါပေမဲ့ဒေါသဖြစ်ခြင်းအကြောင်းကိုသိကြပြပေးတယ်အဲ့မှာဒေါမနတာပဋိကဖြစ်ကြောင်းများဒေါသဖြစ်ခြင်းအကြောင်းကိုတိမိမိအလိုမရှိရနဲ့တက်အပ်တဲ့အာရုံကိုတွေ့ရတဲ့အခါနှစ်ရံညှိုးပွဲခြင်းအာဃာတဝတ္ထုရှိတဲ့အခါကိုမကြိုက်တာကိုကြုံရရင်ဖြစ်တတ်တယ်တစ်ချက်ဒါကရိုးရိုးဒေါသအဲ့လိုမဟုတ်ဘဲနဲ့ရံညှိုးပွဲဆိုကိုမကြိုက်အောင်လှုပ်ထားတဲ့ပုဂ္ဂိုလ်တွေကိုတွေ့ရင်သို့မဟုတ်ကိုမကြမ်းအောင်လှုပ်ထားတဲ့ပုဂ္ဂိုလ်တွေ့ရင်အဲ့ဒါအာဃာတဝတ္ထု9ပါးခေါ်တယ်အဲ့9ပါးကိုကြည့်မယ်ကာကြီးဤသူသည်ငါ၏အကျိုးမဲ့ကိုဟုတ်ပြီနော်အဲ့ဆိုရင်ငါ၏အကျိုးအဲ့ဒါလေးချစ်တာမဲ့ရသူပဲငါ၏အကျိုးမဲ့ကိုမကြိုက်တဲ့ပုဂ္ဂိုလ်တွေကကိုအကျိုးရှိအောင်လုပ်မှာမဟုတ်ဘူးဒါဆိုရင်ငါအကျိုးမဲ့ကိုခါခွေကြည့်မယ်ငါရဲ့ချစ်သူငါချစ်သူကိုဆိုရင်သိကြတယ်ဟိုလူကကောင်းတာလုပ်မှာတော့မဟုတ်ဘူးမကောင်းတာလုပ်မှာအဲ့ဆိုရင်နံပါတ်3ကပါလဲငါမုန်းသူငါရန်သူကြတော့ဘာလုပ်ပေးမှာလဲကောင်းတာလုပ်ပေးမှာအဲ့ဒါမှကိုလက်မခံပါလေကိုမကြိုက်တဲ့ပုဂ္ဂိုလ်ကိုမကောင်းတာလုပ်ပေးနေတော့သူကျင်တတ်တယ်ဒါပေမဲ့ကိုမကြိုက်ပါဘူးဆိုတဲ့ပုဂ္ဂိုလ်ကောင်းတာလုပ်ပေးနေမကြိုက်အဲ့ဆို3ချက်မှတ်မယ်ငါကိုငါချစ်သူကိုငါမုန်းသူကိုရမယ်နော်သူကပြောတာကိုကပြောတာဟိုကြည့်မယ်ငါကိုငါနဲ့ပတ်သက်ပြီးမကောင်းတာကိုဒီကောင်ကအရင်ကလည်းလုပ်တယ်အခုလည်းနောင်လည်း3ချက်ငါချစ်သူ
ngã chết tụi ye con vô làm con vô làm con mà con vô của chính lên tụ lâu để cũng lên lâu này sẽ lâu đấy sẽ nói lại sẽ chỉ con qua ngã này bắt đầu bị mà con nhau cái cái là biểu cái để con cũng lên biểu này luôn này thì con chỉ là nó này biểu này con biểu tàu chết chết tụi lên tàu chết em muốn tụi giờ đó biểu này biết tụi bị ngã mà chạy theo cố cù ye chú cù tụi chính lên lâu để cũng lên lâu này sẽ lâu đấy lâu này à rồi chỉ nằmအဲ့ဒါဘယ်နှချက်ကိုချက်အဲ့ဒါအာဂါဒဝတ္ထုကိုပါနောက်တစ်ခုထပ်ထက်မယ်အထာဏကောပါအထာဏကောပါဆိုတာအထာဏဌာနကနေရလိုက်အာကမဟုတ်တာကောပါကဒေါသထွက်တာဘာမှမဟုတ်ဘဲနဲ့ဒေါသထွက်တာကိုအထာဏကောပါခေါ်တယ်ကြည့်မယ်မိုးရွာတယ်မိုးပဲရွာမှာပေါ့ဘာမှမဟုတ်ဘဲနဲ့ဖြစ်တယ်ဖြစ်ဘူးလားဖြစ်ဘူးတာပေါ့မိုးရွာလို့တဲ့ပြီးတော့နေကလည်းနေရဘာလို့မမိုးကသူတို့တာနေထိုင်နေအဲ့ဒါအထာဏကောပါစသည်ဖြင့်အရာမဟုတ်တဲ့နဲ့စိတ်တူနေခြင်းအဲ့လိုမဟုတ်ဘဲနဲ့လူနေနဲ့စိတ်တူတာရှိတယ်ရန်သူတွေဘာမှမဟုတ်ဘူးအလိုနေနဲ့စိတ်တူတယ်အဲ့ဒါလည်းအထာဏကောပါဆိုတော့မနေ့စောထားမနေ့စောထားဖြစ်ချင်ကိုမုန်းတယ်လို့လားကိုမကြည့်မနဲ့ဖြစ်တယ်မနဲ့ပဲထားမှာပေါ့မထိုင်သေးသေးအဲ့မနဲ့ထားချင်ဘူးအဲ့ဒါမနဲ့စောထားလို့တဲ့ကောင်းအဲ့ဖြစ်နေတာအဲ့မဖြစ်နေပဲဒေါသကဖြစ်တဲ့အတွက်အထာဏကောပါအကုန်ထက်ဒါကြောင့်ဗမာမှာရှိတယ်လေစာသည်ဘိုင်စာသည်စောသည်ရှိတယ်မလားအဲ့ဒါအထာဏကောပါကိုပြောတာဒါမှသူကသုံးတာကပြင်းချင်းလို့ပြောတာမလုပ်ချင်ဘူးလေအာစောသေးတယ်ပြီးတော့နောက်ကြတယ်ဟုတ်တယ်မလားပူတယ်အေးတယ်ဗိုက်စားတယ်ဗိုက်ပြေးတယ်မရှိဘူးလားအဲ့ဒါအကြောင်းပြပြီးတော့ဆင်ခြင်ပေးနေတဲ့ပုဂ္ဂိုလ်မှာဒေါသဖြစ်နေပြီသားမလုပ်ချင်ဘူးလေအဲ့ဒါဒေါသလို့ထင်လားမထင်ဘူးအာလုံးလိုက်တော့လေရှင်မစောရှိသေးလားအခုလေလာတယ်လေဆောင်းဝဲဝေးကျင်သေးတယ်လေဒီဇင်ဘာပြင်မှာမလေးအခုမှရှင်မစောရှိသေးတာကြီးအထာဏကောပါမလုပ်ချင်ဘူးမလုပ်ချင်ဘာဖြစ်မလဲမလုပ်ချင်ဘူးဆိုမှတော့ဘာဖြစ်မလဲမကြိုက်ဘူးလေမကြိုက်တော့ဒေါသဖြစ်တယ်ဟုတ်လားမလားအားလုံးစုစုဘယ်လောက်လဲ7ချက်အာဂါဒဝတ္ထုက9ပါးအထာဏကောပါက7ပါးအဲ့ဒါဒေါသဖြစ်ခြင်းရဲ့အကြောင်းပဲတဲ့ဟုတ်မလားအဲ့မှာဒီသူများကိုတတ်တာပြည့်သူများဆက်တာပြည့်စိတ်ပါလက်ပါဆိုရင်အသင်္ခါရိကဟုတ်မလားမလို့ရှိရင်မကန်ချင်ပေမဲ့သူများပြောလို့လုပ်ရင်သာသင်္ခါရိကဒီခါကျရင်ဆဲတာလည်းပဲလေကိုဆဲချင်လို့မဟုတ်ဘဲနဲ့သူများကြောင့်ဆဲတာမျိုးရှိတယ်မြတ်စွာဘုရားကောသံဘီကိုကြွားတဲ့ချက်ပါမဝရီကအရိယပြသွားတယ်အဲ့မှာကောသံဘီကြွားတာလမ်းထဲဝင်တယ်မာဂန္ဒီကလုံးဝမကြိုက်ဘူးဘာဖြစ်လို့မကြိုက်တာလဲသူလည်းအထာဏကောကပြောရမှာပဲသူလည်းနေထိုင်နေသူ့ကိုခြေတော့မှပေးနေတဲ့မြူမုံနဲ့နှိုင်းရမလားပေါ့သူ့ကတားလာတာလေသူ့ရဲ့အမေနဲ့အဖေပထမဆုံးကအဖေကနေပြီးတော့ဖះကိုတွေးတာဟာဒီယောက်ျားမျိုးငါသမီးနဲ့ပေးစားတော့အတော်ဆင်းပြီးမှလောဘုံကဖះဖူးချင်းစိမပေါက်ဘူးသူ့ရဲ့သမီးနဲ့ပေးစားချင်းစိပေါက်တာသူကလက္ခဏာအတက်တာ哦ကြည့်လိုက်တော့လေဟာဒီယောက်ျားလေးပြည်စုံလုံးပါတယ်ဒီလိုယောက်ျားမျိုးနဲ့သာငါသမီးနဲ့ပေးစားရင်အတော်ကိုဟုတ်မှာမဖြစ်ဘူးဟေ့ငါအိမ်ပြန်ပြီးတော့ငါရဲ့မိမခေါ်ပြီးပြန်မဖြစ်မယ်တယောက်တည်းဆုံးရင်အဆင်မပြေဘူးလေအဲ့ဒါနဲ့အပွားကြီးတော့ခေါ်တာမိမကြီးငါတို့တက်တဲ့တော့ရှာခဲ့တဲ့ယောက်ျားအခုတွေ့ပြီကွာအဲ့ဒါနင်နဲ့ကြည့်အောင်အဖိုးကြီးကပညာတတ်ပေမဲ့လေတစ်ချက်တတိလွတ်သွားတာသူကတားသဘောကျလို့အရာအလုံးကိုသူကစီစဉ်မှုမရှိတော့ဘူးဒါပေမဲ့ပုံနေမာကြီးပေါ့နော်အဖွားရလိုက်လာတယ်ဘယ်အမရှိတော့ခြေအားချခဲ့တာခြေအားချကြတော့အဖွားရပမာတော့ရှင်ပြောတဲ့ယောက်ျားအေးငါခုနကဒီနေ့မှတွေ့တာပါလူမတွေ့ဘူးခြေအားတွေ့တယ်ခြေအားတွေ့တယ်အဖွားရတန်းသေးတယ်ရှင်ကတော်တော်တုံးတာပဲရှင်သင်တဲ့ပညာအလကားပဲဒီလိုယောက်ျားမျိုးကျုပ်တို့သမီးကိုကြိုက်မယ်ဝေသည်ခြေအားကြည့်လိုက်
အေးပါပေါ့ရှာကြည့်အောင်ဘာပဲပြောရှာတာတွေ့တယ်ဖះထိုင်နေတာတရားဟောတာကသူတို့ဟောမှာနင်းနာအောင်ဟောမှာတော့မယွန်စရာပြအောင်ဟောမှာတရားရမယ့်ပုဂ္ဂိုလ်ဒါပေမဲ့ဥပမာပေးရမှာဘုသူပေးရမှာသူသမီးပေးရမှာသူသမီးလည်းသူပေးစားခြင်းတာလေဒီလိုယွန်စရာကောင်းလုံးတဲ့မိမကိုကြိုက်ဖို့အဝေးကြီးဘာဖြစ်လို့လဲတဏှာရတိအရကဆိုတဲ့နတ်သမီးသုံးအောင်နဲ့ဖြန်းခဲ့ပို့တယ်မြတ်စွာဘုရားဖះဖြစ်ပြီးတာနဲ့တပြိုင်နက်အဲ့မှာမာနကဆစ်ရှုံးလို့ဆိုပြီးတော့စိတ်ငြိမ်ပြီးထိုင်နေတဲ့အခါမှာသူရဲ့သမီးသုံးယောက်ကနေပြီးတော့တဏှာရဲ့ရတ္တိရဲ့အရကရဲ့၃ယောက်ဟာဟန်ကြတယ်ပေါ့အဖေဘာဖြစ်လဲတော်ပါဘူးမပြောတော့ပါဘူးပြောပါအဖေရဲ့ငါတော့လုံးမရတဲ့ကိစ္စကိုနင်တို့နိုင်မလားပြောကြည့်ပါမိမရဲ့မာဆိုတာအဖေမသိပါဘူးပေါ့အဲ့မှာဘုရားကိုသွားပြီးတော့ဖြောင်းတာရှုံးပြီးပြန်လာဟူတယ်ဒီလိုချင်းမျိုးထီဘုရားကကိလေသာကင်းစင်တဲ့ပုဂ္ဂိုလ်တယောက်ဆိုတော့သာမန်ယွန်စရာပြည့်နေတဲ့ခန္ဓာပัญชนะတဲ့လူဆိုတော့ပြောစရာမလိုဘူးလေဒီလိုနင်းနင်းနာနာပြောမှအဲ့ဒီပုဂ္ဂိုလ်ကသောတာပန်တကယ်အနန္တဖြစ်မှာဒါကြောင့်ငါခြေတော့မှကက်နေတဲ့မြူမုံတော့ကိုတန်ရှင်းမှုမရှိတဲ့ခန္ဓာပัญชนะနေသမီးကိုငါဘာလို့ယူမှာလဲမှန်လိုက်တာသူတို့မှန်တယ်ဟိုလူတွေကမှန်ဘူးမဂန်ဒီဖေလဲမဂန်ဒီပဲအမေလဲမဂန်ဒီပဲသမီးလဲမဂန်ဒီပဲသမီးကသူ့ကိုဒီလိုမျိုးပြောရမလားပေါ့ရွာမှာသူနဲ့တန်တယ်တရားမှမရှိတာသူကဘာမို့လို့လဲသူလည်းစဉ်းစားကြည့်ဘလောက်ပဲဖျားပြပြသူကဒေါသဖြစ်နေတဲ့အတွက်ထိခိုက်တာပဲလေမှတ်ထားဘေးရဲ့မိဖုရားပြောင်းလုပ်ပြီးရင်တော့တွေးမယ်အဲ့ဒီမှာအာဂါဒဘာဖြစ်လို့သူ့ကိုထိခိုက်တော့ပါတယ်မလားအာဂါဒဝတ္တမှာသူ့ကိုထိခိုက်မလားပေါ့အဲ့ဒါနဲ့သူမိဖုရားဖြစ်လာတဲ့အခါမှာလေဆဲဖို့လူတွေခေါ်လာတာပိုက်ဆံပေးပြီးတော့ဆဲဖို့အဲ့လိုလေဆဲဖို့စိတ်ကူးမရှိဘူးဒါပေမဲ့အခုတန်ပေါင်းလေးစားရတယ်လေပြီးတော့ပိုက်ဆံလေးရတယ်လေအဲ့ကြောင့်မြေသမီးတွေကပြောသလိုပေါ့ကျမကိုတိုက်ခိုက်ပြီးဆဲလို့ထမင်းစားမယ်ဆိုရင်တိုက်ခိုက်ကြပါသူ့အနေနဲ့ထမင်းမကျွေးနိုင်ဘူးလေကျွေးတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးတင်တယ်ရတဲ့တိုက်ခိုက်ဟောမေတ္တာဆိုတာပြောတာတော့မထွက်ဘူးလေအခုလည်းဘုရားဝင်သွားတယ်ဒါပေမဲ့မခံနိုင်တာအာနန္ဒာမရဘူးအာနန္ဒာသောတာပန်မရှိသေးလေဒီလိုဆဲရမလားပေါ့ဖုန်းကြွနေတာကိုဆဲစရာလားပေါ့သူမကြိုက်ဘူးလေအဲ့ဒါဘုရားရှာရှင်မယားဒီမျိုးတော့မဝင်နဲ့ပေါ့ဘာဖြစ်လို့တော့ဖဆဲနေရမကြောက်ဘူးလားအကြားတယ်လေအဲ့ငါဝင်ဘာဖြစ်တော့ရှင်မယားရှောင်းတာကောင်းမတဲ့လူတွေသူများကိုသူဖြစ်တာပေါ့ဟဲ့တချို့ပြဿနာရှောင်းနေတာတချို့ပြဿနာရှောင်းတယ်မလို့ထိတ်တဲ့တော့ပြဿနာရှိတယ်သို့မဟုတ်ဝေးဝဲသွားတဲ့ပြဿနာရှိတယ်ထိတ်တဲ့တော့ပြဿနာကိုဝေးဝဲသွားရင်အမှားတယ်ပြဿနာဘာမှမအေးဘူးအခုထိတ်တဲ့တော့ပြဿနာဘာဖြစ်လို့ဆဲတဲ့ပုဂ္ဂိုလ်မို့လို့ရှင်မယားဆဲနေတာပဲသွားမယ်ဆိုသူတို့အကုသိုလ်မများဘူးလားအစားတွေအကုသိုလ်များပြီးသားဖေကပြောတယ်ဟုတ်ပြီမင်းပြောတဲ့အတိုင်းငါရက်ွက်ပြောင်းမယ်ကွာအဲ့ရက်ွက်ဆဲမယ်ဆိုရင်ဟောတနည်းပြောမှာပေါ့ဒါဆိုမင်းပြောင်းစရာနေရာရှိဦးမှာလားဟုတ်သားပဲသူများအပြစ်ပြောလို့သာကြောက်လန့်ပြီးပြေလွှားနေမယ်ဆိုရင်ပြေးစရာမမရှိဘူးတဲ့သူများပြောတာလောက်နဲ့တော့ထက်တွက်စရာမလိုဘူးဆဲတာတော့ဘာဖြစ်ဘူးဗျဒါမှမဟုတ်ဆိုတော့အဲ့လိုဆဲခံမှာကိုကြောက်တယ်ဒါကြောင့်ဘတ်တော်မှာတန်ត្រာလောဖို့မလွယ်ဘူးဆဲခံမှာမကြောက်နဲ့ဆဲတယ်ဆိုဘာလုပ်တာလဲကဲရတာပဲလေကဲရတာဆိုရှိရင်ဘာဖြစ်လဲဒါပဲလေအခုကဲတဲ့လူရှိတယ်မှန်တယ်ဒါပေမဲ့ကောသမိဘီရပဲသူကိုယ်ွယ်ကြတာပဲအဲ့မှာဆက်တဲ့ပုံကိုကြည့်လိုက်ပရမတ်သူတို့အရက်တိုက်ထားတယ်10ရဲအောင်ဒုတိယသူတို့မိသားစုတွေလိုအပ်တဲ့ငွေကိုထုတ်ပေးထားတယ်အဲ့ဒီပုံကိုဆဲတာမှန်တယ်ဒါပေမဲ့ဆဲခြင်းလို့လားဟုတ်သာတင်ခါရီကဒေါသနဲ့အသင်္ခါရီကတော့မထင်နဲ့သသင်္ခါရီကလည်းဒေါသရှိတတ်တယ်အဲ့ဒါသူကပြောပြတာအဲ့မှာထက်တာမထက်တာစသည်ဖြင့်ကြည့်ပြီးတော့မှတ်ကြည့်ပေါ့တဲ့အဲ့မှာမေးဖို့တယ်ဗျအာဂါတဝတ္ထု9မျိုးကိုမေးဖို့တယ်89 2001လိုလိုလေးရဲ့ငါရဲ့ငါချစ်သူရဲ့ငါမောင်းသူရဲ့ပြီးတော့အသင်္ခါရိကသသင်္ခါရိကဘာကြောင့်ဖြစ်တာလဲဆိုတော့သူများရဲ့အသက်ကိုတတ်တဲ့နေရာမှာထက်ရင်အသင်္ခါရိကနှုံးရင်သသင်္ခါရိကအဲ့ဒါ88ကမေးဖို့တယ်
Athana Kobane, Patabu, Athana Kobama Paramana, Amali, Adi Nabado, Kissing Go, to the way at the touching Sado, Agudo Duna, Tezoa, no swan Pido, Caladona, Dia Era, Aten Karika, Taten Karika. As a Veloce Muma, Aten Karika, Veloce Muma, Taten Karika, Pides or Blue Tamam, Blue Mamless Suyi. A big good Juno Kama, Tet Low Yin, Aten Karika. Tonso, low yin, Aten Karigalo, man, era, Shisashiga, maybe. Piro, Moha, Muse. Moha Muse Yadabino, Miane. No one like Bina, dear. Domian and Doan. We're going to be manning and Domian, Floating Avis or Flotoma. Hobino, as a Ubaka, Ubaka and Wizards at Tambuda, Megan, Ubaka, Odessa Tambuda, Megan, to Biobi, Ubaka, Wizards. Hello, no? We don't see that. We see the name of this. You don't have no to Uber can part as well. Uber Keda, we see K Sa. Uber Keda, oh. This I love the building. Obino, and Ubeka will be the Mamma, the Maro Biola. The one will be done as a Babio. Obino, Emma, we say that Odessa to Biolime. That was a Bali Masme. Chop back be the Bible. Ubeka target and we say that Namuda Megan, Ubeka target and Odessa Namuda Megan D. Imani Dwepi, Moha Sidani Nama to Yorane, Jime, Moha Mose Neba, Alon Bin Zoato, Dui Jimpie, Dui Tadoja, Moha Mure, Muha, Moza Muha, Moza, Dui. Dui on Nina, Nina, that Yora Mobu, a Mamma Medina. As a lover mane, Matibu, Dora mane, Matibu. Loba Madian, Lobaga, Beam at Bigo to Medibu. Doda Madian, Dodaga Beam at Bigo to Medibu. Subazo, the Cranky Valley or Charoma. David to Doda Pide, Dame, I love tea, a bit GG Chilamelo to Twigo, to Dwimibu. Now to Uri Yam Dicabula. Tira Bo, Sega Uri to Tibida, Dabime, Beans what is one, Loma, Midwara. Hello, Tigusana. The reason the Dia Mabo, not done it to them, Tigon being, not let the dan, Lama Vezua, Lita Bida. Dame, I don't Peter Chema, Loma, do it with I. I don't do it on, low we Nasa Shilo do Baho, Moha, Mulu for it. We see that Muduli. The road is Zobe. Moha Yora. As a Moha do with a soda. Nina in Nida Biola, Egonia Biola. Moho, Loda, Mende, a Mago of Mamma, Madidora. I thought he was one down. Moha, not a man of my man, Madida, like she did, yeah. A ways I think I did a Maponia Bittingara, and his Amitingara, Joseph the Drogoni, Aponia Bittingara, Madida, or Piedra, Mohobu, Ponia Bittingara, Madida, the Mesura, Madibu. You know, Tana good alone, Babime, Lubime, Lulum Deula, Lulum Nala, Lulum Deula. Damn it, good alone, Dilu, the Mesura would tweet go, Lumi. Araba, Pienzoa, do we live for her? Ara David, Pienzoa, Arto Bimit and Jonga Pina, Tina Mobu. A joke a bee, Mammy, long on Pinida. Milo, Mayabuli, Dana Gudo, Dila Gudo, and Mizoa, Nan. Nabi Nalo de Mabo. We know Napido, Luani, or Napijina, Napida boy, Nat the Gania, to Chabara Belly. I don't know that. To do what I was on one level, Papile, Ninola, Pido, he to Ninia Maleve, Mabioro, Panuga, Nula, Pido, Chule, Palare, as a Ludomobuno to TV, Lugana de Mamdira, Daniel Chagum, Daniel Moa, Toromiara, Lu. Lute Pumiaraga,
အပေပုံလားတရိစ္ဆာန်တော်တော်ကိုများတာသူတို့ဘောကဘာမှန်းကိုမသိတာဒါပေမဲ့ဦးဇင်းတို့နတ်ကိုကြည့်လိုက်နတ်ကမောဟကြည့်အောင်သူသိမယ်ဆိုမသိဘူးလားတကယ်ဆိုသိနေရင်တရားကျင့်လိုက်ပါလားမကျင့်ဘူးဗျာဘယ်သွားမျက်လုံးပြသွားသိသွားတာပဲအဲ့ဒါနဲ့ပဲအောက်ကိုပြင်ဆင်တာလားသူသိနေတာပဲလူဆိုပါစို့ဗျာဒီထက်မှတရားရောက်ပါတော့ကန်ဆာရောဂါဖြစ်တယ်ဆိုပါစို့တော့လာမဲ့ခံတော့လဲဆိုဘယ်လိုနေမလဲတရားကြီးပေါ့ရှင်မဖြစ်သေးလို့မောဟကိုအဲ့လောက်ထိလွယ်လွယ်ကူနိုင်လို့ရရင်တော့မောဟအသိခါကြသွားမှာမဖြစ်သေးလို့ဆရာဝန်သွားစစ်လိုက်တယ်ဆရာဝန်ပြောလိုက်တယ်မင်းကွာကန်ဆာဖြစ်နေပြီမင်းကုလို့မရတော့ဘူးဘာဝင်လာပြီလဲအာဟာကန်ကောင်းတာပဲကွာငါလူဘဝရမုံနဲ့တင်မဲ့တူသိတော့မှဆိုတော့ကုသိုလ်အသေးလဲကျူစာအားထောရမယ်လို့အရင်တွေးတာလားစေကူကိုရင်တွေးဘူးလေမာစေကူတို့တရားရကြမဟုတ်ပါဘူးလားစေကူကိုရင်တွေးဖို့တွေးဝေးတာပြောတာတကယ်ဆိုရင်မှန်ကန်တဲ့နီလန်းနဲ့ဖြည့်ရှင်းဖို့တွေးရမှာစေကူတာလည်းမှန်ကန်တဲ့နီလန်းမဟုတ်ဘူးလေဥစ္စာဘဝသွားတာဒီလိုမျိုးသွားတယ်မရဘူးလေတွေးဝေးတာပြောတာဘလောက်တိဥစ္စာတို့တွေးဝေးတယ်ဆိုတော့ဒီတော့တရားတွေထိုင်ထားတယ်ဒီတော့ဒီကုသိုလ်လှုပ်ထားတာမှလေသေမဲ့လို့သာပြောကြည့်လို့နေတော့ကြောက်တာသုံးလပဲလိုတယ်လေဥမာနတ်ကသုံးလမဟုတ်ခုသေမှာအဲ့ဒီလိုခုသေမဲ့ဆိုတဲ့လူတော်မှနတ်တော်မှမေ့သေးရင်ကုသိုလ်သုံးတာတော့မေ့မှာပဲမထင်နဲ့ဒါပေမဲ့လုပ်တဲ့လူမရှိလားရှိတယ်ဒါပေမဲ့မလုပ်တဲ့လူဟာများတယ်ဆိုပါစို့ဗျာဥစ္စာတို့တဝက်မှာဒီကန်ဆာဖြစ်တဲ့လူတွေကပြောဖို့တယ်သူကတော်တော်ကန်ကောင်းတယ်ပြောရမှာ2000ခုခဲ့တဲ့ဖြစ်တယ်အခုထိမသေးသေးဘူး breast cancer စပင်းအားလုံးဘာမှမရှိတော့ဘူးဒါပေမဲ့အခုစပင်းတအားတန်ပြီးတော့လေဟာစပင်းရှိနေသူ့တငယ်ချင်းတရားလည်းဒီလိုမျိုးဖြစ်တယ်ဒါပေမဲ့အဲ့တငယ်ချင်းကဒီယောက်ျားပေါ့သူယောက်ျားပြောတာမဟုတ်ဘူးတငယ်ချင်းယောက်ျားထဲကဒါပေမဲ့ तू ကဘာသာနဲ့ပတ်သက်ပြီးသိမယုံကြည်ဘူးအဲ့ဆို तू ကမဟုတ်တဲ့သိမတူတူမထူဘူးအရက်တော့သိမှာအရက်တော့ပြီးသိသွားတာလေခိုင်းအဲ့လိုမျိုးလည်းရှိသေးတယ်ဘယ်လောက်ထိတွေ့ဝေတယ်ဆိုတာဒါမောဟရဲ့အစွမ်းပြောတာနော်ဒါဆိုတော့အပယ်သွားမှာပဲလေအပယ်သွားမသွားတော့ကုသိုလ်ပြန်ကြည့်လိုက်လေကုသိုလ်မှလည်းပဲခန္ဓာရရင်ဒုက္ခဆိုတာလာမယ်ဆိုတော့သိနေတာပဲဒါပေမဲ့ခန္ဓာမလို့ခြင်းတဲ့ဆန္ဒပေါ်လာလားသို့မဟုတ်ဒီတဲ့ကောင်းတဲ့ခန္ဓာရအောင်လုပ်တာလားမောဟပဲလေအဲ့တော့ तू ကမောဟရဲ့အဓိပ္ပာယ်ကရိုးရိုးကိုမဟုတ်ဘူးဗျာအလွန်အင်းစွာသောတွေးဝေခြင်းဖြင့်တွေးဝေတတ်သောကြောင့်မောဟလို့တဲ့အဲ့တော့မောဟဆိုတဲ့အဓိပ္ပာယ်မှာမူဟပဲမူဟဆိုတွေးဝေတာပြောတာဟုတ်ပြီနော်အဲ့တော့မောဟမှာ तू ပြောပြီးပထမဆုံးဝိသိကိစ္စတဲ့ဝိသိကိစ္စကိုဆိုမောဟပြပြီးသားနော်ကြည့်မယ်တွေးဝေခြင်းယုံမှန်းခြင်းရှိတဲ့ပုဂ္ဂိုလ်အားအဲ့ဒီယုံမှန်းမှုတန်တရားဖြစ်သဘောတဘာဝကိုစုံစမ်းတဲ့အခါမှာပူပန်တက်တယ်ပူပန်ကြောင်းဖြစ်တယ်အဲ့ဒါကြောင့်ပါလေဝိသိကိစ္စဟုတ်ပြီနော်သူကတွေးခြင်းယုံမှန်းခြင်းရှိတဲ့ပုဂ္ဂိုလ်ဘာဖြစ်နေမှန်းလည်းမသိဘူးတန်တရားဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ကဘယ်လိုနည်းနဲ့မှသူအမှန်ကိုမတွေ့ဘူးဆိုတော့တန်တရားဖြစ်ဘူးလားတန်တရားဖြစ်နေတဲ့အခါမှာတကယ်ချင်းတန်တရားမဖြစ်ပါနဲ့ဘယ်လိုပြောတန်တရားပြောလားမပြောဘူးသူရဲ့စိတ်ထဲမှာအမှန်ကိုလက်ခံတဲ့အချိန်ရောက်မှပြောတာအမှန်ကိုလက်မခံသေးသေး၍မပြောဘူးအဲ့ဒါပြောတယ်သူကဟုတ်ပြီနော်ပူပန်ကြောင်းပင်ပန်းကြောင်းဖြစ်လို့ပါပြီလေဝိသိကိစ္စဒါဆိုသူ့ကိုတန်တရားဖြစ်တဲ့အတွက်သူ့ကြောင့်တွေးတယ်ပြောနေတာဆိုပါစို့ဗျာအိမ်ထောင်ကြရဲဆိုပါစို့တချို့ဆိုရင်ဒီယောက်ျားနဲ့မိန်းမယောက်ျားကဓာမျိုးလွတ်ပြီးတော့ကိုယ်စိတ်ထဲမှာတန်တရားဝင်လာပြီမပြောတော့ဘူးသူအဲ့တန်တရားမပြောင်းမချင်းလုံးဝမပြောဘူးဒီယောက်ျားမြင်တဲ့အခါမှာလည်းဒီစိတ်ကပြန်ပေါ်လာတယ်သူပြန်ပြောတာဟုတ်သလားမသိဘူးညအေးအောင်ဝင်တဲ့အခါမှာလည်းဟုတ်သလားမသိဘူးလုံးဝမပြောဘူးအဲ့ဒါဘာဖြစ်လဲပင်ပန်းကြောင်းသူတက်တက်နေရတာပင်မနေရတာပင်ပန်းကြောင်းဖြစ်လို့ပါလေဝိသိကိစ္စအဲ့ဒါတစ်ချက်ဟုတ်ပြီနော်တွေးဝေခြင်းယုံမှန်းခြင်းရှိသောပုဂ္ဂိုလ်အား
တဘာဝမှန်တရားကိုစဉ်းစားဆုံးဖြတ်ခိုင်းတဲ့အခါမှာမဆုံးဖြတ်နိုင်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်တွေဆင်းရဲစရာပူပန်စရာပဲဖြစ်တယ်တဲ့အမှန်ကိုမသိတဲ့အတွက်အမှန်တိုင်းလက်မခံတော့ပူပန်ရတယ်ဆင်းရဲရတယ်ဒါကြောင့်မို့ခေါင်းထဲမှာတန်တရားဆိုတာထားကိုမထားသင့်တာရှင်းတဲ့ရှင်းလို့မရဘူးလားဖြတ်လိုက် leave it ဘာဖြစ်လို့ဆိုတော့အဲ့ဒီဟာကြီးကမဖြတ်ဘူးသူ့ကိုမယုံပါဘူးလို့စိတ်ထဲမှာထည့်လိုက်တဲ့နေ့ကစားပြီးတော့ပြတ်တဲ့ထိသို့မဟုတ်သူ့ပေါ်မှာယုံမှမှုကိတဲ့ထိမဖြစ်နေလေစိတ်ကအမြဲတမ်းပင်ပန်းနေတယ်တွေးကြည့်ဖြစ်ကြည့်နောက်တစ်နေ့သူပြောတယ်ဒါကြတော့နောက်တစ်နေ့ကျတော့ကိုယ်ကခက်တာပြောတာယုံမှတန်တရားရှိတဲ့ဝိသိကိစ္စစိတ်ကိုဉာဏ်ဖြင့်ပူဇော်ခြင်းကခရင်တည်ဖြစ်ပြီးဉာဏ်တည်ဟူသောစေတမသည်ကင်းသောကြောင့်ဝိသိကိစ္စဆိုလိုတာကဝိသိကိစ္စဖြစ်တဲ့ပုဂ္ဂိုလ်တရားကိုဘလို့နည်းနဲ့မှထောင်ဖြာလို့မရဘူးဉာဏ်ဆိုတဲ့စိတ်နဲ့ကုတာတော်မှာလက်လျှော့ရတယ်တကယ်ချင်းရဲ့မဟုတ်ပါဘူးမင်းကပြောပေးမှာပေါ့သူ့ဘက်ကလည်းပြောတာလေနေငါဘက်မှာလည်းနေကြည့်အောင်အဲ့ဒါမျိုးတော်ခက်တာအဲ့ဝိသိကိစ္စကြီးကသူဆိုတော့တကယ်ချင်းကသူ့ဖြောင်းဖြတာကအပြစ်ဖြစ်စေခြင်းလို့လားအပြစ်ကင်းစေခြင်းလို့လားအပြစ်ကင်းစေခြင်းနဲ့ဆိုတော့ဉာဏ်ပဲအဲ့ဒီဉာဏ်နဲ့ကုစားတောင်းတော့ကုစားလို့မရလို့ဘာဟောဝိသိကိစ္စအဲ့ဒါပင်ပန်းတာလည်းဝိသိကိစ္စကုစားလို့မရတာလည်းဝိသိကိစ္စဒီပဲတစ်ခုတွေးဝမှုယုံမှမှုဖြစ်တဲ့ပုဂ္ဂိုလ်တယောက်ကတွေးမှုယုံမှမှုမပြောင်းမချင်းပင်ပန်းနေလို့ဝိသိကိစ္စတစ်ချက်နော်အဲ့တွေးမှုပြီးတော့ယုံမှမှုဖြစ်တဲ့ပုဂ္ဂိုလ်တယောက်ကိုဉာဏ်ဆိုတဲ့စေတမကတောင်ကုလို့မရတော့ဝိသိကိစ္စ60တော်ကောင်းတယ်အဲကြောင့်သောတာပတ္တိမဲဉာဏ်နဲ့မမသာဝိသိကိစ္စသေးတာကန်ကြည့်အောင်ဘယ်လောက်ထိလဲအခုဦးဇင်းတို့ခန္ဓာဆွဲနေတဲ့စိတ်ဝိသိကိစ္စရှိမကြည့်အောင်ခန္ဓာဆွဲရတယ်ဆုံးရတယ်မဆုံးရဘူးခန္ဓာဆုံးရမယ်ဆိုရင်မပြစ်လာပြီလေအော်ပင်မန်းတယ်ယောဂဖြစ်ပြီဆိုရင်လည်းဒီခန္ဓာဆုံးမှာပင်မန်းတကယ်ငါခန္ဓာဆိုရှိလားဘလို့သင်္ခါဉာဏ်ကဝင်လာဘူးဉာဏ်နဲ့စိတ်ကူလို့မရတာလဲဝိသိကိစ္စအဲ့ဉာဏ်နဲ့စိတ်ကူလို့မရတဲ့အပြင်ဒီခန္ဓာနဲ့ပတ်သက်ပြီးငါလို့တွေးနေတဲ့တွေ့ပင်မန်းတယ်ယောဂဖြစ်နေတယ်ယောဂဖြစ်တာငါမှမဟုတ်တာခန္ဓာလေးခန္ဓာဖြစ်ဖြစ်ပေါ်ငါနဲ့ပတ်သက်မလို့အဲ့လိုမတွေးနိုင်ဘူးအမလီငါခန္ဓာလေးဆိုဘယ်သူပင်မန်းတာလဲပင်လဲပင်မန်းတယ်တဲ့ကုလို့လည်းမရဘူးတဲ့အဲ့ဒါဝိသိကိစ္စရဲ့အဓိပ္ပာယ်ပဲအဲကြောင့်မို့သောတာပန်ဖြစ်မှသိရတာတကယ်သိရတာပြောတာအမှပုရုဇဉ်ထဲမှာလည်းသိရတဲ့ပုဂ္ဂိုလ်တွေအများများရှိတယ်ဗျာကြိုးစားထားတဲ့ပုဂ္ဂိုလ်တွေလို့ပေါ့ဦးဇင်းတို့ပူတာကိုသွားတဲ့အချိန်တုန်းကဦးဇင်းတို့တဲခဲ့တဲ့ gas hot ပန်ရှင်ရဲ့အဖေသိအားကြစရာကောင်းတာပေါ့သူတို့ကဗုဒ္ဓဝါဒကိုယ်ပဲခက်ဖူးတဲ့လူတွေတော့မဟုတ်သေးဘူးဒါပေမဲ့သူ့ပေကဘာစေကူပေါက်လဲမသိအတိတွေပြောင်းပြီးတော့ဘုန်းကြီးကိုသွားပြီးတော့ဒီမလေးကမြေကန်လေးမှာနေပြီးတော့ဘုရားလေးတည်ပြီးဇန်လေးတစ်ဆောင်မှသူတရားကျင့်တာဘာတွေဖြစ်လာဆိုဘယ်သူမှဘာမှမသိဘူးအဲ့ဒါနဲ့ဒီနေ့တစ်ချိန်ချင်းမှာသူပြန်လာပြီးတော့နံပါတ်1အရေးကြီးဆုံးဖြစ်တဲ့မိသားစုကိုဆွဲတာမကောင်းတဲ့အကုသိုလ်တွေမလုပ်ကြပါနဲ့စိတ်ကောင်းထားပြီးတော့အကောင်းဆုံးကြိုးစားပြီးတော့နေကြမိသားစုကလက်မခံဘူးလေ believe into God ဆိုရင်ဘယ်မှလက်မခံဘူးဉာဏ်နဲ့ကုတယ်ကုလို့မရဘူးလက်မခံဘူးအဲ့လက်မခံမှာဆိုလို့နောက်တစ်ဆင့်တက်ပြီးသူပြောတယ်မင်းတို့မယုံမရှိနဲ့သိရင်တရားဆိုတကယ်ရှိတယ်သူများသိတာမသိတာငါမသိသေးငါသိမှမင်းပြောမယ်ဘယ်နေ့ပဲရဲ့ဘယ်နေ့မှငါသိမှသူ့ဖေကပြောတာပို့ပြီးမယုံဘူးလေဟာငါဖေကသွားပြီအတိလိုချင်တို့ပြောင်းပြီးတော့တရားကျင့်တာတော့မှဒီလိုမျိုးပြောလဲဆိုတော့ကြောင်းပြီကန်ကြည့်ဝိသေကိစ္စဉာဏ်နဲ့ကိုလို့မရတဲ့ပြင်ဘာဖြစ်လဲသူ့ဖေပြောတဲ့စကားကပြန်သွားတာဆိုတော့ဘာဖြစ်လဲရှက်တယ်ပင်မနာပေါ့ငါဖေကလေးကောင်းနေတာမဟုတ်ဘူးအဲ့လိုရှောက်ပြောနေတော့ငါတို့အရှက်ရတာပေါ့အဲ့ဒီစကားကြားတဲ့သူတို့ကပူလောင်ရတယ်
ပြောပြီးသားဝိသေကစားပါလူကိုပင်ပန်းစေတယ်ဒါပေမဲ့ဗျာဒီလိုတော်တဲ့လူလို့ပြောအောင်မှာသူတို့မိသားစုလည်းဆွဲတယ်လို့အဲ့ဒီမြို့မှာရှိတဲ့သူတငယ်ချင်းအပေါင်းအသင်းကိုလည်းဆွဲတယ်ဟာမကောင်းတာမလုပ်နဲ့ကောင်းတဲ့အကျိုးဆိုတာတကယ်ရှိတယ်အကျိုးစားရင်ဘာမှမဖြစ်တယ်ပြီးတော့သိချင်းတရားကဘယ်သူမှဖန်တီးတာမဟုတ်ခန္ဓာရှိတဲ့ပုံကိုယ်တွေကြုံတတ်တယ်ငါ့ကိုကြည့်ငါအရင်ကဟောဒီဟာကိုယ်ွယ်ပြီးတော့နေခဲ့တယ်အခုဒါကိုယ်ွယ်ပြီးတော့ဒီလိုနေရတယ်ငါသိမဲ့ရက်ကိုပြောနိုင်တယ်နော်ဘယ်နေ့ဘယ်ရက်ဘယ်နေ့ငါသိမှာအဲ့လိုပြောလေပို့ဆိုးတွေဖြစ်နေတာပေါ့အဲ့မျိုးမှဆိုရင်စူညံသွားတာပဲအော်ဗုဒ္ဓဝါဒကိုယူတဲ့ပုံကိုယ်တွေကခက်ကြောင်နေပဲပြောချင်းပြောနေတာသိမဲ့ရက်သိမဲ့နေ့သိမဲ့နာရီပြောနိုင်တယ်လို့တော့ကမှမရှိဘူးလေတွေးလည်းမတွေးဘူးလေသူတို့ရှိတာပေါ့ဗုဒ္ဓဝါဒမှာရှိတယ်အာနာပါနကမ္မထံကိုသာရှုအာနာပါနကမ္မထံကိုကျွမ်းကျွမ်းကျင်ကျင်ရှုထားတဲ့ပုဂ္ဂိုလ်တွေကတနည်းအားဖြင့်ဇာရရင်သိမဲ့ရက်သိမဲ့နာရီသိမဲ့ချိန်တိတိကျပြောနိုင်တယ်လူရထင်သေးတာကိုဆရာဝန်ကြီးကိုယ်တိုင်ကလက်လျှော်တဲ့ဆရာတော်ဒါပေမဲ့ဆရာဝန်ကြီးကိုယ်တိုင်ကအားကြတဲ့ဆရာတော်ပြောတယ်နာရီကြီးခိုင်းတာလေမိနစ်နဲ့ပဲချိန်မှငါသိမယ်ဆိုတာရှင်မြတ်ဒီလောက်ဘာကြောင့်တိတိကျသိနေတာလဲဒီတော့စိပညာနဲ့သိတယ်ဆိုတာကခံမှန်းတာမှန်တယ်သူကနှလုံးဆန်းတယ်သွေးဆန်းတယ်ဆိုတော့အော်ဒါဆိုဘယ်နှလခံမယ်6လခံမယ်ပြော6လမခံဘူးသူတို့ကပို့ပြီးတော့ extend လုပ်ပြီးဒါ project လုပ်တာမခံဘူး6လခံမယ်ပြောရင်ဒီလားများတယ်ဒါဆို6လကြော်ပြီးခံတဲ့ပုံမရှိတော့ရှိတယ်စိတ်ဓာတ်ခိုင်မာတဲ့ပုံကိုယ်ဇီဝတယုတ်ကအားကောင်းလာတဲ့အခါမှာစေတစာယောအဲ့ဒါတရားနဲ့ပတ်သက်ပြီးကျင့်တဲ့ပုံပေါ်မှာသိတာအခုအဖိုးကြီးဒီလိုမျိုးပြောသူ့ရဲ့သမီးတွေကစောင့်ကြည့်တဲ့အဆင့်ကောင်းလာပြီငါဘေကမဟုတ်တော့ဘူးတကယ်ပဲဗျာသူပြောတဲ့ရက်သူပြောတဲ့နေ့သူပြောတဲ့နာရီမှာသက်ထွက်သွားတာ it's too late အရင်ကဝိသေကစားဖြစ်ခဲ့တယ်အဲ့မှာငါတို့မှားပြီတကယ်လို့သူအသက်ရှင်နေတော့ဆိုရင်သူပြောတဲ့စကားကိုယုံကြည်ခဲ့မယ်ဆိုရင်သူပြတဲ့တရားရမှာဒါပေမဲ့အခုမရတော့ဒါပေမဲ့အခုကောင်းပြောင်းသွားတယ်အခုထိသူမိတ်မှရှိသေးတယ်အသက်ရှိတယ်ဗျသူသမီးကတော်တော်အသက်ကြီးနေဦးစလို့တော့နေရာတော်တော်များများကိုလည်းပို့ပေးတယ်တော်တော်များများကိုလည်းပို့ပေးတော့အဲ့တွေ့ကြုံတကူရလာတယ်ဒါပေမဲ့အခုဦးစလို့ဗုဒ္ဓဝါဒယုံကြည်ထားတယ်ဦးစလို့ဝိသေကစားရှိမရှိသိကျင်တဲ့စမ်းကြည့်ရှိတယ်ဘလောက်ပဲဦးစလို့ခန္ဓာကိုယ်ပိုင်တဲ့ပုဂ္ဂိုလ်တွေသိမယ်လို့ပြောသိမယ်လို့ကိုထင်သေးဘူးဟုတ်ပြီဒီကနေ့ရောက်လာတယ်သိရလားဦးစလို့ကုသိုလ်လုံးမထားဘူးလားကုသိုလ်လုပ်ထားတယ်ဒါပေမဲ့အဲ့ဒီကုသိုလ်လုပ်ထားတော့ဉာဏ်ဆိုတဲ့စေတမကုလို့မရဘူးဘာဖြစ်လို့တန်တရားဝင်နေတော့မယ်ဦးဇင်းတို့ဗမာတွေလောက်ကြောက်တာဗမာတွေလည်းရှိတယ်ဦးဇင်းတို့ဒီခုတလောက်ပေါ့နော်ခရစ်ယာန်စစ်ဟိန္ဒူစစ်အစ္စလာမ်စစ်ကိုပြောတာတော့ဦးဇင်းတို့ဗမာသွေးရောနေတဲ့လူမပြောဘူးဗမာသွေးရောတာသူကဒေသနဲ့ဆိုင်တယ်ဗျာအဲ့ဒီဒေသမှာနေတဲ့ပုံကိုယ်တွေကလေသူရရောနေတဲ့တွေ့ငိုတဲ့ချင်းလေးတွေရှိတယ်ဗျာဦးဇင်းတို့စစ်ကိုတွေ့တဲ့ထက်မှာလေလူသေးတာငိုကြဘူးဘာဖြစ်လို့လဲဘုရားသခင်ရဲ့အလိုဘုရားသခင်လိုတဲ့သွားတာအိန္ဒိယဆိုပိုးဆိုးသည်ဦးဇင်းတို့အိန္ဒိယနိုင်ငံရောက်ပါစားမသိဘူးလေသူကလဲထားနေတဲ့ဝါစာလေးတွေလည်းရောင်းတယ်ပြီးတော့အဲ့ဝါစာဘေးမှာဝကတ်တွေရှိတယ်လူနှစ်ယောက်မှလို့ရတယ်ဝကတ်တွေထောင်ထားတာဘာလို့ပါလိမ့်ပေါ့ဘယ်ဟုတ်မလဲအိန္ဒိယမှာရှိတဲ့လူအခေါင်းမလုပ်ဘူးဝကတ်ပေါ်တင်ပြီးတော့ရေမျိုးမှာမီးရှုံဖြိုးမှာအဲ့လိုငိုပြီးလည်းတရားမှမရှိဘူးဘယ်တော့မှမို့လို့မြမပြေသွားမှလေမြမပြေသွားမှလူတယောက်ခီးကောင်းထွက်မဲ့လူတယောက်ပဲငိုပြီးကြတယ်ဆိုငါတို့ညံ့ကြတာပေါ့အာဒါမျိုးဦးဇင်းဗမာတွေကငွေကလေးကနေပြီးတော့ကုလစာရပဲပြောမှာပေါ့လေကုလအာစာရမျိုးဖာအဲ့ဆိုညံကမလိုက်ဘူးညံကမလိုက်တဲ့အတွက်ဘာဖြစ်လဲဆိုဝိသေကဖိမမသိဖြစ်တယ်ကိုပြန်မဲ့ကြီးတိတ်ပြီးအပယ်ကြမှာမကြောက်ဘူးလားကြောက်နေတော့မယ်ကိုဘာလုပ်နေလို့ဒုစရိုက်ကိုအကျက်တုံးဝင်ဦးဇင်းတို့လုံနေတာဒုစရိုက်ဆိုကင်းတလောက်ကိုရှိတယ်လုံးဝကင်းတယ်မဆိုလို့ဘာကြောက်ဆိုမူအဲ့ဒါလေးတခုပေါ့နော်ဒါနဲ့ရခိုင်တို့ကြည့်လိုက်လေဒုစရိုက်7ပါးသို့မဟုတ်ကံ5ပါးမှာပါဏာတိပါဒအရိဏနာနာပြီးတော့ကာမေတုဝိသဒရာသူတော်မေက၄ပါးလွတ်နေရလေမတိမတာနဲ့ညှိတယ်လို့ပြောလို့ရတာမုဒ္ဒဝါဒလို့ရှိတယ်ဒါဆိုရင်မကောင်းတာနေပြီးတော့ကောင်းတာများတဲ့ပုဂ္ဂိုလ်တွေကသိပြီးအပဲချဖို့သိကြလို့လားမသိကြဘူးဒါပေမဲ့
ကိုရဲ့စိတ်ကကိုအပဲပို့ပေးတာအဲ့ဒါဝိသိကိစ္စပဲဒါကြောင့်မို့ဩဒိသအပဲမပို့ဘူးဆိုသိပြီးသားပဲလေဘယ်သူကပို့တာလဲကိုမယုံတာကိုအတွက်ကိုပူနေတာအဲ့ဒါဝိသိကိစ္စအဲ့ဒါကိုတိခဲ့တဲ့ညာနဲ့ကိုကုလို့မရတယ်လို့သူများပြောတဲ့စကားနဲ့ကိုကုလို့မရဘူးအခုဗမာတွေဗျာသေပြီးတန်းလေ negative thinking နဲ့တော့တွေးတယ် positive နဲ့နည်းနည်းတွေးလိုက်လေဟာသူသေသွားတာမှန်တယ်သူဒီလောက်ကုသိုလ်လုပ်တာနတ်ပြည်ရောက်သွားပြီပေါ့မြမပြည်ရောက်သွားပြီအဲ့လိုတွေးတယ်လို့မရှိဘူးသေပြီးပြန်လာမှာဆိုလို့ကြောက်နေတယ်လူကြီးအဲ့ဒါ negative thinking ခေါ်တယ်အဲ့ဒါဘာများလဲဆိုတော့ဝိသိကိစ္စများနှောင်းတယ်တော်တော်ကိုများတာဒီလူတွေအဲ့တော့မောတော်တော်များတာပေါ့ဗုဒ္ဓဘာသာယူပြီးတော့ဗုဒ္ဓဘာသာဒီမောတက်ဖို့အတွက်ကြိုးစားတာမြန်မာနိုင်ငံကိုကြည့်လိုက်တော်တော်များများဒီတိုင်းကြီးပဲသိပြီးဆိုဘာပြန်လာမှာကြောက်နေတာပြန်လာတယ်ဆိုတာစဉ်းစားကြည့်ဘာမို့လို့ပြန်လာမှာပိတ်တာမို့လို့ပြန်လာတာပေါ့အဲ့ဒါဆိုကိုမေကိုဖေကိုဘာဘယ်ပို့လိုက်တာလဲကြည့်ကိုလည်းချုံးမပြေတယ်ပြီးတော့သိပြီးဆိုရင်ဘာလဲမသာနာဝါဒီထမင်းပေါ်ချမရတာနဲ့ဘယ်လောက်ထိတယ်လို့ဝိသိကိစ္စအဲ့ဒါကိုမှားပါတယ်လို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဘယ်လောက်ပြောကုလို့မရဘူးအဲ့ဒါကိုဘာခေါ်ဝိသိကိစ္စခေါ်တယ်ဗျဦးဇင်းတော်ကကုလစရနဲ့လာတဲ့ပုဂ္ဂိုလ်တွေမဟုတ်လို့အဲ့ကြောင့်တော်တန်ရှိမတော့ဘူးတခါကျရင်ဘေးကကြောက်လို့တာအပယ်ကြောက်မှကြောက်လို့ကုသိုလ်လုပ်နေတာအကုသိုလ်ဖြစ်မှဆိုလို့ကုသိုလ်လုပ်တာမဟုတ်ဘူးအဲ့ကြောက်နေတာဒါပေမဲ့တော်သေးတာပေါ့အကုသိုလ်လုပ်တာနဲ့ဆိုင်ကုသိုလ်လုပ်တာတော့တော်သေးတယ်ပြောမှာဒါပေမဲ့ဝိသိကိစ္စရင်းခံတဲ့စိတ်နဲ့လုပ်တဲ့ပုဂ္ဂိုလ်တွေကတော့ကုသိုလ်တို့ဘဝမလွယ်ဘူးလေအဲ့ဒါကသူကဝိသိကိစ္စလေးပဲပြောပြတာဟုတ်ပြီနော်အဲ့ဆိုရင်ဒီဉာဏ်ဆိုတဲ့စေတမဆေးစရာကကုလို့မပြောက်ဘူးလေအဲ့ယောဂကုလို့မပြောက်ရင်ပါလေဝိသိကိစ္စပဲတဲ့အဲ့ဆိုဝိသိကိစ္စမှာလေးပဲ2မျိုးပူပန်စေတတ်တာလည်းပဲဝိသိကိစ္စပြီးတော့ကုလို့မရတာလည်းဝိသိကိစ္စပဲအဲ့ဆိုရင်28ကိုသွားကြည့်မယ်ယုံမှမှုဝိသိကိစ္စဖြစ်တဲ့နေရာလေးတွေကိုသူပြပေးတယ်ဗုဒ္ဓကင်္ဂတိဖျားမှာယုံမှမှုရှိတယ်ဘုရားမြန်မာတွေတကယ်ဆိုရင်ဖျားနဲ့ပတ်သက်ပြီးယုံမှစရာဘာမှမရှိဘူးပြောမှသူဖျားမယုံမှပါဘူးဘာဖြစ်လို့တကူကြီးဖျားလို့ပြောတာလဲဒီဖျားတကူကြီးဖျားဆိုဘယ်ဖျားတကူနေသွားတာလေအဲ့ဒါယုံမှမှုမရှိဘူးဆိုပေမဲ့ယုံမှမှုရှိတယ်တကယ်မယုံဘုရားကုံဆိုတာဘယ်ဘုရားပြအရဟံတမန်တော်မို့တော့ဝိသဇရတမန်တော်ဆိုတော့ဂုံရင်းနဲ့ပြည့်စုံနေတာပဲလေဘယ်ဘုရားပြကြီးတာသိတာလည်းမဆိုင်ဘူးဘုရားကဘုရားပဲလေဒါပေမဲ့ဘုရားကြတော့အဲ့လိုမဟုတ်ဘူးဗမာပြည်မှာတွက်ကြည့်ပါလားမန္တလေးမှာအဖိုးဆုံးဘုရားပဲဘုရားကျန်ကအဖိုးဆုံးဘုရားကျန်တဲ့ဘုရားကကြောအိမ်နားမှာရှိတာတော့မရဘူးအဲ့တော့ဒီအဲ့ဒါဗုဒ္ဓကင်္ဂတိဆိုတဲ့အတိုင်းဘုရားမှာယုံမှားနေတတ်တယ်ဒါပေမဲ့ဥစ္စာတော့ဘုရားဝါဒယူတဲ့ပုဂ္ဂိုလ်တွေကတော့တကယ်ယုံမှားတာမျိုးတော့မဟုတ်ဘူးမသိမသာနဲ့ယုံမှာဒါမှဘယ်လိုပဲဖြစ်မသိမသာဆိုမှတော့ဘယ်လိုပဲပြောမသာဆိုတဲ့ဒီမှာပဲယုံမှားရင်မရဘူးကံကလိုက်လာမှလေပြီးတော့ဓမ္မေကင်္ဂတိတရားနဲ့ယုံမှားဤတဲ့တရားနဲ့ယုံမှားဤဆိုတဲ့စကားကိုပြောရင်တော်တန်ကိုလက်မခံဘူးဗျမနေ့ကဥစ္စာတော့ယူရန်သင်ပါတယ်သင်တဲ့အခါမှာအဲ့တရားနဲ့ပတ်သက်ပြီးဆိုပြောပါတယ်တရားရဲ့ဂုဏ်ကြည့်လိုက်တရားဂုဏ်ကသွက်ကတော့ဘဂဝရဓမ္မောသစ္စာလေးပါးမြတ်တရားကိုပိုင်းခြားနေတဲ့ကိုတော်နဲ့သိတော်မူတဲ့မြတ်စွာဘုရားကိုယ်တိုင်ဟောထားတဲ့တရားဘုရားဘုရားရဲ့တရားယုံဝင်ဟောမှာပြီးတော့တဏှတိကောအာဂါလိအခုရမှာလုံးဝအမခံချက်ရှိတယ်နော်တရားမှာအမခံချက်ရှိတယ်ဒါပေမဲ့စီးပွားမှာအမခံချက်ရှိတယ်သားမအမခံချက်ရှိတယ်သမီးမအမခံချက်ရှိတယ်အမခံချက်မရှိတာကြတော့ဥစ္စာနေနေညာညာပြင်မှန်းခံပြီးလုပ်တယ်အမခံချက်လုံးဝပေးထားတဲ့တရားကြတော့တကယ်ကဘယ်ဟာပူလို့တင်တယ်ဘာလို့အမခံချက်ရှိတယ်လေအခုဘဝဆိုအမခံချက်ရှိတယ်သာသမီရောပစ္စည်းဥစ္စာရောသိကြည့်လိုက်ဘာမှပါဒါပေမဲ့အဲ့အမခံချက်မရှိတော့ပူလို့တယ်ဗျဥစ္စာတော့ဘာရှိနေလဲဆိုရင်ဝီဖရာတရားတန်ခါယုံနေဆိုတာကယုံမှာပေါ့ရှေ့ရောက်လို့သာယုံတာလေဘောထက်ထည့်ပြီးတော့ယုံတာမှမဟုတ်ပဲနဲ့အခုကြည့်လိုက်လေတရားကိုယုံတာဆိုတော့ဦးဇင်းတို့မကြည့်မယုံလားယုံတယ်ယုံလားမယုံတာဘာနဲ့ယုံတာလဲကုလစာရလေဒါမျိုး
Sensaya Yona Veshida, the get the gate, go Tinian Yonamio, Mohobo, Peter Thangi, Kinkadi, Thangana Yoma, within the money when she did do your Torres semibiro, Totogo semibiro, the Udio job, Pila de Vietnam would have Thangane, over 900, Maru Abdu, Kua of Mali. I'm Pila. Thangas or Tingan, who Kuzabida, Mambime, Kana Kuzabida, Mobu. Topiman also people and Yabiban or Tamisi Biban or Accountia, Lige, Judiaga, Marche, by then, Aunia Bounty, taking in the York, not that we can look at that. A child lay a Junga, she de Suda, with Titi Jaja, your bit habita. We don't know what now, you may be Luama, Babi, the pony, Mimido, Yonida and Yoda. Chai Babi, the pony mean at Tangaba, Shonji Mu, Yola. That's also no Mimano, Chila. Piadia tanga yana don Google video Piadia tanga yana don ba poma Sandia Shini. Palacha Yosem Lodi, or Shimamjia. Shimamji, Yosem Low. We see that of Yosem, we see that I say she, we see that we see that I do she. Sister to do a better one. Well, we see that same by I do my daughter, Tonga Shibene. How the manner? Pido, Saikaya can get the Lu Yens and Jimo Tiana Yomango. Jingo Matamiushivita, Shang Jingo ye, as in Tila, Apasana, Yoma Mushimiji Kuko di Zombe. Shang de a chair, Naja Madama, the chair needed. Take it to Tinidabe, do right, Shini, a pet 1 night to thee, you know Nebo. Dame, you know me that day. Did I me? Apasana, we was a Lu you did it. But do me so you did it. Lizard. Ta long me look. Kajai, Lizard, Kudu Yaman Divi, two some Lizard. And Lobo. But do Lizard, Makudu, Yura Mobu, do a pure apa, Sayana, Lizard, my people. Tametujaro. I am Kapobo, look at it. Ah, think of your mamma. Where is that? Where is that? Papi? Kudu Yamani. Where is that? Baby, Kudu, that's how Makudu, that Ludi Giama Jimo, that we met 2 dozen Norwegian. She will have. She did. Wasn't a mere that I don't see the Kudu Lodi. Nyan net, out there the other look at it. So was Obia. Colony Jakudu Legide, to me allow the Kudu Legide, to me allow the Kudu, Kunama San Rose of Pavile. We was a couple of pillar that day. Kunes and the Kudu Jarata, out there the other day. That we met, to me a Kudu view, Kudu view. We was a, we have a savage. That met, she demana, Liane, order. She had totally, who's no Yomamu, she need on me. Peter open the kinkati. Da, Nanga she's on a table. I did one about the Kumamino Vavile. Mionjimu, Peter a brandy, kinkati. Now, Mionjimiamu, Pobanda brandy, she or Nova, Mionmu, Arazano Bogumuri, she never mimbu, no name mimbu. Poban digging a di Tema, your mother's or Naga, Minabogo. A brand digging a di to Nagago, your mother, a dego, Minabogo. Poban a brandiga, they let me and Nagane, Mami, and again, it was no Bogo Muribo. I didn't me, Nagane, Mami. That's a peso, my meaning, a peso, my Canada. Peso, my Mimu. Peter, place other man, a king and tea. Place other man to be a town head and Joe. Joshing, Jagoi, a chunk only. Now, a junk only the two corners of the case, a junk of common law, that we merely to do something. To not better that Johnson come on, we met, to me, better that Johnson. Come on, can't you? You know, to go near Pia out there. A check when the check there. Chair. Now, you know, the 10 down Lego near Santo Yane. This is a layman as I told me, a wazer, Kedwara. How a wazer, Poland and a wizard upon her, do. A Wazaga, Baufona, Tessa, we say that Piadia, Nana, Domane, Dila, Ekabo, Kanchi, Matubu, Odessa, Ne, Wizigisa, Matubu, Odessa, Mine. Odessa, bloody means that Lotomadon, Taylor, Toa made this out Medina. Then Odessa, Wizigisa, Ponadane, Matu, Dame Boba, Brandane, I won't do it. Upon Happy Dane. I could go about it.
ဝေစီကိစ္စအတွက်ဒါဆိုရင်အဲ့နေရာမှာအစားထိုးမယ်လေးတီဖြုတ်လိုက်ဘာနဲ့အစားထိုးသစ္စာနဲ့အစားထိုးအဲ့ဒါဘယ်သူဖုံးတာလဲဝိဇ္ဇာဆိုလို့ပါလဲဩကိစ္စတူဟုတ်ပြီနော်ဒါဆိုဩဒိစ္စကပြန်ရတဲ့ငါရဲ့နှလုံးသုံးပါကိုယ်ကမပေးဘူးလားပေးတယ်အဲ့ဒါပြန်ရတဲ့ငါရဲ့နှလုံးသုံးပါကိုမကိုယ်ကတာဩဒိစ္စကြောင့်မဟုတ်ဘူးဝေသူစိတ်ထဲမှာလက်မခံဘူးလေကိုရမဘောရဆိုရှိမှမရှိတယ်မဟုတ်ဘူးလေသူပြောတဲ့တရားမဟုတ်ဘူးလေသူလက်ခံလို့လားလက်မခံဘူးလက်မခံတာဝေစိတ်ကိစ္စပဲလေဒါဆိုဆိုလက်မခံဘူးလားလက်ခံတယ်အဲ့ဒါဝေစိတ်ကိစ္စမဟုတ်ဘူးဒါပေမဲ့လက်ခံတာမှန်ပေမဲ့မကြည့်မြင်လဲပဲဝေစိတ်ကိစ္စနည်းနည်းကျန်တယ်ဗျမရဘူးလုံးဝဖြတ်မှာဟုတ်ပြီတော့အားလုံးဘယ်နှချက်လဲရှစ်ချက်ဒီလိုမျိုးယုံမှမျိုးစုံဖြစ်နေပြီးတော့ဉာဏ်ဆိုတဲ့စေတမမကူချင်းရှောင်ကွင်းပြီးနေတယ်ဒီလိုပုဂ္ဂိုလ်မျိုးစိတ်ကူရင်ဆရာသိက္ခာကြားတယ်ဒီတိုင်းပဲဝိသေကိစ္စဖြစ်နေဉာဏ်သိက္ခာကြားတယ်ဘာလို့ပဲဉာဏ်နဲ့ကုကုသူကပြောက်မှမပြောက်တာဟုတ်အဲကြောင့်ဉာဏ်တွေကရှောင်လေးရှိတယ်တဲ့အဲကြောင့်မောဟနဲ့အမောဟကဆန့်ကျင်ပဲကလို့မရဘူးအဲဆိုဉာဏ်သိက္ခာကြားမှာဒီလိုမျိုးဉာဏ်နဲ့ကိုးစားခြင်းကခရင်တဲ့အတွက်ဉာဏ်ဆိုတဲ့စေတမကင်းလို့ဝိသေကိစ္စဉာဏ်ဆိုတဲ့စေတမသူ့မှာလုံးဝမရှိဘူးကတ်ကိုမကတ်ဘူးကတ်လို့လည်းမရဘူးဟုတ်ပြီနော်အထက်ပါဝိသေကိစ္စရပရဏာပြေဝိသေကိစ္စစေတသိက်ကိုအရာကောင်းဒါတော့သိပြီးသားဝိသေကိစ္စစေတသိက်ကြီးကိုဟုတ်မလားအဲဝိသေကိစ္စစေတသိက်နဲ့ရှင်းတဲ့တော့ဝိသေကိစ္စစိတ်လို့ခေါ်ပါတယ်တဲ့ဒါဆိုဝိသေကိစ္စတော့အဓိကကဘာလဲစေတသိက်ပဲဒါပေမဲ့အခုကဘာပိုင်းစိတ်ပါအဲတော့ဝိသေကိစ္စစေတသိက်နဲ့ရှင်းလို့ဝိသေကိစ္စစိတ်လို့ခေါ်တာပါတဲ့ဟုတ်ပြီနော်တကယ်မြင်ကပါလဲစေတသိက်လောဘဒေါသဝိသေကိစ္စဩဒိစ္စစတဲ့အရာတွေကစိတ်ရဲ့နာမည်ရင်းမဟုတ်ဘူးဟုတ်မလားဘာရဲ့နာမည်ရင်းလဲစေတသိက်နာမည်အော်ပြီးတော့မလာမလဲဩဒိစ္စဒါတော့လည်းများပါဩဒိစ္စကြတော့သူကရိုးရိုးနဲ့များတော့ဘူးအလွန်တော်လုံးဆိုတာလုံးဝမသိဘူးအကုသိုလ်မှလည်းမသိဘူးကုသိုလ်မှလည်းမသိဘူးပြန်လွင်တတ်သောစိတ်ဖြစ်ကြောင်းဖြစ်သောစေတသိက်တွေဩဒိစ္စပြာပုံထက်ကိုဂဲပြချလိုက်တဲ့အခါမှာပြာမုံတွေပြန်လွင်လာသလိုပဲတဲ့ကုသိုလ်ဘလောက်ပဲလို့လို့ဗျာကုသိုလ်ကျိုးပဲမြုံနေနေတာကုသိုလ်ကြောင့်ရလာမဲ့အပြည့်တွေကိုမမြင်ဘူးစိတ်ရပြန်လွင်နေတာပြာလွင်သလိုပဲတဲ့ဒါဆိုဩဒိစ္စကအကုသိုလ်စိတ်စနစ်ပေါ်မှာနောက်ဆုံးပဲဘာဖြစ်လို့ဩဒိစ္စကိုအကုသိုလ်စိတ်နောက်ဆုံးမှာပြတာလဲဆိုတော့ဩဒိစ္စအကုသိုလ်စိတ်အလုံးနဲ့သက်ဆိုင်ပေမဲ့လို့မှန်တာပေါ့သူကမောဟလေလောဘဖြစ်တာလေမောဟပါဖြစ်တာဒေါသဖြစ်တယ်မောဟပါဖြစ်တယ်ဒါကြောင့်လောဘကိုဒွေဟိဒေါသကိုဒွေဟိမောဟမှာဧကလေအကုသိုလ်ဖြစ်တိုင်းဩဒိစ္စပါနေပေမဲ့လို့တဲ့နောက်ဆုံးဖြစ်တဲ့မောဟမူစိတ်မှာပဲသူနဲ့ရှင်ပေါ်ရှင်မဲ့တရားတွေမှာအာကြီးထင်ရှားပြတ်ထန်လို့ကိုအားကောင်းတယ်ဩဒိစ္စမှာသူကအားအကောင်ဆုံးလောဘမှာအဲ့လိုအားမကောင်းဘူးတကယ်လို့သာလောဘအားကောင်းရင်လောဘတောင်ဖြစ်မှာမဟုတ်ဘူးဒေါသမှာအားကောင်းဒေါသတောင်ဖြစ်မှာမဟုတ်ဘူးအဲ့ဒါလောဘမှာဘယ်သူအားကောင်းတာလဲလောဘအားကောင်းတာမောဟကနောက်လိုက်ဒေါသမှာဘယ်သူအားကောင်းလဲဒေါသအားကောင်းတာဒါပေမဲ့ဩဒိစ္စမှာကျတော့မဟုတ်ဘူးဘယ်သူအားကောင်းတာလဲဩဒိစ္စကိုအားကောင်းတာဒါကြောင့်ဘယ်ဟာမှသူထုတ်ဖော်လို့မရဘူးဟုတ်ပြီနော်အဲကြောင့်နောက်ဆုံးဖြစ်တဲ့အကုသိုလ်စိတ်မှာအကြီးဆုံးဖြစ်တဲ့တွေ့တဲ့ဩဒိစ္စကိုနောက်ဆုံးမှာထားပြီးဟောတာပဲတဲ့အဲ့ဒါမေးဖို့တယ်ဗျ2005ကမေးဖို့တယ်ဒီနေ့အကုသိုလ်စိတ်ပြီးအောင်သွားလိုက်မယ်ဩဒိစ္စနောက်ဆုံးမောမှုစိတ်မှာပဲလွင့်ချင်တဲ့လွင့်ပြီးတော့ပြန့်ချင်တဲ့ပြန့်တုံလုံးချင်တဲ့တုံလုံးခွင့်ရတဲ့အတွက်အာကြီးတဲ့ပြန့်ထန်းတယ်မှန်တာပေါ့ဩဒိစ္စပေါ်တက်မှာတော့သွားတာပဲဩဒိစ္စကမူရင်းကစိတ်ရဲ့နာမည်ဩဒိစ္စကစိတ်နာမည်မဟုတ်ဘူးဒါပေမဲ့အဲ့ဒီဩဒိစ္စဆိုတဲ့စေတသိက်ကအဲ့ဒီဘယ်လိုပြောတွေ့ဝေပြီးတော့လေတားတုံလို့တဲ့စိတ်မှာလာကတ်လို့သူ့ကိုပါခေါ်ဩဒိစ္စလို့ခေါ်တကယ်ကစိတ်နာမည်မဟုတ်ဘူးတားကိုတွေ့ဝေနေတဲ့စိတ်မှာလာကတ်တဲ့စေတသိက်ဟုတ်ပြီနော်အဲ့ဆိုသွားပြီလုံးစက်ဖြစ်တော့အစားရတွေးနေပါဆိုမှလာကတ်တဲ့ကောင်ကလည်းပဲဩဒိစ္စတွေးနေတော့ဒီလူကဘလို့နီးနဲ့မှအမှန်ပြီးတော့ဟုတ်တဲ့အဲ့ကြောင့်ပူအားကောင်းတယ်ပေါ့မောဟမှုစေရဘာဖြစ်လို့ဥပ္ပခါတစ်မျိုးတည်းဖြစ်တာလဲသူကဥပ္ပခါအားကတဲ့လေသောမနတာလည်းမဟုတ်ဘူးဒေါမနတာလည်းမဟုတ်ဘူးသူကဥပ္ပခါတစ်ခုတည်းဖြစ်တာဘာကြောင့်လဲပေါ့
မောမှုစေဟာမောဟိတဘာတဲ့နဲ့သာရှင်တယ်ဝိသေစာနဲ့ရှင်တဲ့အတွက်အလွန်တွေ့ဝတဲ့အတွက်ကောင်းတဲ့အိဋ္ဌာယုံမှာဖြစ်နေတဲ့ဝမ်းမြောက်မှုမရှိဘူးသူတွေ့ဝနေတာကိုကောင်းမှလည်းမသိဘူးဒါဆိုရင်မကောင်းမှလည်းမသိဘူးအဲ့ဒါကြောင့်ဘာဖြစ်လဲဥပ္ပခါပြောပြီးသားလေဒုက္ခတော့လည်းမလိုက်ဘူးဒုက္ခတော့လည်းဒုက္ခနာမှာတော့ရှိတယ်ဒုက္ခနာမှာတော့ရှိတယ်သူကမလိုက်တာပြောတာလေမလိုက်ဘူးအခုဒီတိုင်းပဲအိဋ္ဌာအကောင်းတော့လည်းမလိုက်ဘူးအနိဋ္ဌာမကောင်းတော့လည်းမလိုက်ဘူးသူအေးစစ်နေလို့ဘာဖြစ်ဥပ္ပခါတင်ပြောတယ်တဲ့ပြီးတော့မောဟမှုတွေမှာသင်္ခါရပြသူများမှာဆိုရင်အာသင်္ခါရကသင်္ခါရရှိတယ်လောဘမှာလည်းရှိတယ်ဒေါသမှာလည်းရှိတယ်ဗျာဒါပေမဲ့မောဟမှာကျတော့သင်္ခါရပြမရှိဘူးတဲ့မောဟမှုတွေဟာအာယုန်နဲ့ယုံမှပြန်လွင်ဒီအဖြစ်ကြောင့်လည်းကောင်းအာယုန်နဲ့ပတ်သက်ပြီးစိတ်တွေကပြန်လွင်နေတယ်ယုံမှတာကဝိသေကိစ္စရဲ့နာမည်ပြန်လွင်တာကဩဒေသရဲ့နာမည်ယုံမှပြန်လွင်နေတဲ့အတွက်ပြီးတော့ယုံမှပြန်လွင်လွန်းတဲ့စိတ်မှာပင်ကိုသဘောအဖြစ်ထက်တဲ့အဖြစ်တိုက်တွန်းစေရာအဖြစ်အလုံးစုံသောအာယုန်နဲ့မရှိဘူးတိုက်တွန်းစေရာကိုမလိုတာသူအလိုအော်တိုဖြစ်နေတဲ့အတွက်သင်္ခါရပြောစရာမလိုဘူးအဲ့ဆိုဘာသင်္ခါရတကယ်လို့ရှိမယ်ဆိုရင်အသင်္ခါရိကပဲအသင်္ခါရိကဖြစ်စရာမလိုသူလိုဖြစ်နေတာဒါမဲ့သူအသင်္ခါရိကလည်းပြောစရာမလိုဘူးသင်္ခါရမရှိဘူးလေတကယ်လို့ရှိတယ်ဆိုရင်ဘာသင်္ခါရလဲအသင်္ခါရိကဟုတ်တယ်မလားအော်တိုဖြစ်နေလို့အဲ့ဒါမေးဘူးလေဗျမောဟမှုတွေမှာဘာဖြစ်လို့အသင်္ခါရိကအသင်္ခါရိကမရှိတာလဲသို့မဟုတ်မောဟမှုစိတ်ကဘာသင်္ခါရလဲအဲ့ဒါမေးဘူးတာ89 2000နဲ့အဲ့မှာမှတ်ချက်ပရမတ္ထဒီပနီကျမ်းပြုလက်ဒီဆရာတော်နဲ့နောက်ပိုင်းဆရာတို့ကအသင်္ခါရိကလို့ယူကြတယ်မှန်တာပေါ့ဟုတ်တယ်မလားဆရာတော်ကြီးယူတာသိမှန်တာပေါ့ခိုင်းစရာမလိုနဲ့အော်တိုဖြစ်တဲ့စိတ်မလို့အာသင်္ခါရိကမဟုတ်ဘူးအာသင်္ခါရိကဒါဆိုအာကုသိုလ်စိတ်12ပါးမှာအာသင်္ခါရိကဘယ်နှပါရှိလဲမယုံကြည်လိုက်လွယ်လေးရဲ့အာသင်္ခါရိက9ပါးလောက်နေကြတာရမ်းဝယ်စိတ်ကူးနေတာလောဘမှုစိတ်မှာ4ပါးဒေါသမှုစိတ်မှာအဲ့တော့ဘာပါဖြစ်ဘယ်လို9ပါးဖြစ်တာတော့ဟုတ်မလားမောဟကနောက်ထပ်2ပါးထပ်ထည့်လိုက်ထည့်မယ်ဆိုရင်2ပါးအားလုံး9ပါးသူကဘာဖြစ်လဲဝိသေကိစ္စဖြစ်ချင်လို့လားဝိသေကိစ္စဖြစ်ချင်လို့ဖြစ်တာလားသူလို့ဖြစ်နေတာပြီးတော့သူလို့ဖြစ်မယ်ဆိုရင်အာသင်္ခါရိကဒါအခုတို့သိမှာအခုတို့ဒီအာသင်္ခါရိကက9ပါးအာသင်္ခါရိကက5ပါးစုစုပေါင်းဒါမဲ့သူကတော့အာသင်္ခါရိကလည်းမပြောတတ်တယ်မျိုးသင်္ခါရဝိမော2ပါးအဲကြောင့်အာသင်္ခါရိက5ပါးအာသင်္ခါရိက5ပါးသူပြောရတယ်မှတ်ဒါမဲ့တိကကြောကြအဲ့လိုမရတော့ဘူးရိုးတဲ့နဲ့မဆိုင်ဘူးနော်တိကကြောရွယ်ပြီးမေးတတ်တယ်အဲကြောင့်ကိုယ်သိဖို့တော့လိုတယ်သူကတကယ်လို့မြင်သူကမေးမှလေသင်္ခါရမှုသူမမေးဘူးလေအာကုသိုလ်စိတ်12ပါးမှာအာသင်္ခါရိကအသင်္ခါရိကဘယ်နှပါးရှိတယ်သူမေးနေမယ်ဖြစ်ထုတ်ပေးတာမှတ်ချက်သူရေးထားတယ်ဟုတ်ပြီနော်မှတ်ချက်ရေးထားတယ်ဘယ်လိုရေးထားလဲမှတ်ချက်ကအာသင်္ခါရိကဟုတ်ပြီနော်ဒီကမှတ်ချက်ကြည့်မယ်ဒီလိုမျိုးဝိသေကိစ္စနဲ့အော်ဒေစာရှင်းတဲ့အတွက်အလွန်တုံလုံး6ချပြီးတော့တိုက်တွန်းခြင်းမရှိလို့သင်္ခါရပြမရှိအာသင်္ခါရိကလို့ပဲဆိုတယ်အဲဆိုတိကာလို့ပြောပရမတ္ထဒီပတိလို့ပြောအဲဆိုရင်မေးတယ်မိဘကတတိထာမေးတာဘယ်မှာမေးတာလဲတိကာကျော်မှာမေးရင်တိကာကျော်တိုင်းဖြေအာသင်္ခါရိကဘယ်နှပါရှိအာသင်္ခါရိကမေကူတဲ့လေ89 2002ပါဆိုအဲ့ဒါကိုကိုကနေတော့ကြည့်တယ်ကိုကယူရမယ်အောင်တယ်ပြီးတော့ဒီအခန်းဆောင်လုပ်တယ်ဟောမသိမသာမေးဘယ်နှပါဆိုသူသိတယ်လည်းပြောလွယ်မိတာကဘယ်မှာလဲဒီကဟုတ်ပြီနော်အဲ့ဒါအကုသိုလ်စိတ်12ပါးပြီးသွားပြီအကုသိုလ်စိတ်12ပါးကိုပြန်ကြည့်ရမှာလွယ်လေးပါသူကအကုသိုလ်ရဲ့အဓိပ္ပာယ်ကိုသိမယ်ပြီးတော့သောမနတာဒိဋ္ဌိပြီးတော့အာသင်္ခါရိကသာသင်္ခါရိကပြီးတော့ဥပ္ပက္ခရပါပြီဒါဆိုရင်သာသင်္ခါရိကဖြစ်ကြောင်းအာသင်္ခါရိကဖြစ်ကြောင်းပြီးတော့
သမဏတာဖြစ်ကြောင်းဥပ္ပခါဖြစ်ကြောင်းဒိဋ္ဌိဖြစ်ကြောင်းဒါလေးကိုသိထားရင်ဒါကြည့်လိုက်ပြီးတော့ဒေါသမှာဆိုရင်အာဂါတဝတ္ထုမောဟမှာဆိုရင်နောက်ဆုံးမှာဘာကြောင့်ဩရာလဲပြီးတော့မောဟဖုံးလွှမ်းတဲ့အရာကဘယ်နှခုလဲပြီးတော့မောဟကအသင်္ခါရိကလားအာသင်္ခါရိကလားဒါလေးကိုသိထားရင်လုံးဝပြီးသားအကုသိုလ်စနစ်ပေါ်ဆိုတော့မှန်ပြီးတော့ရန်လို့ခါသွားပြီအကြောင်းသိနေတယ်ဆိုဒီလိုပဲမှတ်ပြီးရန်နဲ့ပြောရမှာပေါ့နော်မှန်ပြီးတော့တိတိကျကျရေးမှာမဟုတ်မှန်တယ်ဆိုမှတော့တိတိကျကျရေးတာမှာမဟုတ်ပဲနဲ့သိတယ်ဆိုမှတိတိကျကျရေးမှာပေါ့နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရှင်သန်စဉ်ကာလမှာဖျားတရားတန်ခါရဏသုံးပါးကိုတန်တရားကင်းစွာနဲ့ရှိကိုပူဇော်ဖူးမြော်မှန်လျှော့ကရုဏာတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်များကိုပွားများအားထုတ်တဲ့ခါမှာလည်းပဲတန်တရားကင်းစွာဩဒေသကင်းကင်းနဲ့သစ္စာလေးပါးကိုရည်မှန်းပြီးတော့ကုသိုလ်လုပ်နိုင်ကြပါစေလုပ်တဲ့လည်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်မျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း